မင်္ဂလာပါ Saint Chee Film Production မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးစင်အထောက်နဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်นี่แหละลูกเลยฉันต้องเล่นป่ะครับเนี่ยแกซ้อมจนป่ะเลยตีไปตัวจริงฮะยามเลยครับเนี่ยแซ่บป่ะเนี่ยๆๆเฮ้ยเล่นชอบมุล่ะกว่าเอลีมาอกูก็คิดได้อย่างงาตั้วတော့มุโหมาคุณนี่ต้องอยู่หรอกว่าโหงาเนี่ยนิ่มกองผิดเลยหรอกว่าปั่นชิงอ่ะแล่ไปไม่ถั่วกว่าเมนตีได้ตอนนั้นกว่างาแม้มามวยส่งปากนี้ตัวก็สั่นลงโหไอ้ตัวเมนแท้เลี้ยงนอกข้างนอกปี้ซวยว่ะหรออ๋อเอ้ยๆได้เลยสวยเลยยาบาได้บ้ามาพิจารณาไม่อยู่อ๋อมาคีเตียาเสียยี้เป็ดกูตั้วมาได้มีอ่ะไล่ปุ๊บไปเลยเนาะเอ้ยๆปุ๊บไปเลยยาเฮ้ยเนี่ยเว้ยเนี่ยเลวดินี่ปีมาไล่တော့นี่ไม่ด้วยนะโอ้โอ้เมียแหละกว่าง่ารู้นี่แหละนาราแท้ตู่เมมคลีมีบ่กว่าปูพี่อี้จี้ล่ะบ่กว่าเสียเปลี่ยนละชิแม่แม่แม่ตัดไม่มีล่ะครับเฮ้แกแล้วตะกะแม่แม่ผิวจ้องตัดอ๋อจุ๊บป่าวว่าแม่แม่ตัดอ๋อแก้เนี่ยหลูมาหุดาเปียตัวไม่มีมุล่ะไม่ตัดอูกว่าจุ๊บอ่ะที่มาวินดูซ่าอะหล่าตะป่าวขันซ่าตัดดีตาเปียตองนี่เนี่ยซ้อซ้อซีมูนี่ล่ะฮะไม่มูหรอกกูตอกดอกไม่ตอกอ่ะเอ๊ะแม่บ้าตานี่ตอกๆไม่ตอกงาก็ปฏิญาณละไม่ชาเน่กอเปียงชิหลูก็ขอตาแล้วเนาะงามาเปียงแล้วตัวซอบาเด้สู่ซอเด้เอ๊ะเจ้าอ่ะไอ้ลูกซะแต่เจี๊ยดนี่ว่ะจ่ายตาเลยฮะตื่นล่ะจุ๊กขลุงน่ะปုတ်ทุละอยู่ไม่ย่าတော့อูขลุงน่ะสกาอยู่ด๊อกชอกกูเปียวတော့มาเเละวินดูซ่าเอ้ดีกองนี้เปียวเจินในสกาดิขนาดนี้ตีขันมีหน้าท้องจ้ะมาดีมาดีกองเนี่ยแม่งตลอดจ่ายตาโอเคทําไมตูเล่นเต็นๆย่าหมูเนาะฮารีမျိုးเนี่ยမျိုးမျက်น่ะพงตะเทจีอู้อ๋อมเมนายเนี่ยตูดูซูมเมแล้วมวยซาซาโลโก้ผิดนี่ล่ะตูเล่นมวยได้มาเว้ยเลยပြောလဲပြောလဲရှင်းပါဘေးကလိုက်ပြောပေးနေပါဟဟလာလေငါနေကောင်းစားနေချင်းလို့ဒီနေရာမှာလေနေရာဆုံးလုံးဒဏ်ရာမပေါ်ပဲတေသွားချင်းတော့လာဟဲ့ဝင်းဥစားဟဲ့လာပေါ်လာမယ်ကျပောင်းမယ်ဒီပေါ်မယ်လေဟဲ့ပေါ်ပါပေါ်ပါပေးကုန်မှာပေါ့လားကိုရောက်ကုန်မှာအားမလားမေအကျော်စားလေမေအမေကခုမှဥပုဒ်တော်ကစားဆိုတော့ဗိုက်စားနေပါဘူးဒါလည်းတူတူပဲလေဒါလည်းစားလေสามาบ่แม่เบ้
မကျော်ဆိုပူပူလေးမှစားလို့ကောင်းတာရော့အဒါမှမဟုတ်ရှင်ဟေးဟိုတမင်းစီစားစားမလားတာစီနဲ့စားတော့နေလိုက်မယ်လေအညီမလေးကိုခဏစားပါမယ်သူလာမှသူစားကြအောင်နော်ဟုတ်သူပုတ်ကလူကလူကမှရုပ်လူပါများမှဟုတ်ဆောင်မေးတယ်ဘာဖြစ်လာပြီလဲမသိဘူးကိုမအားမနာအိမ်မှာလှမ်းမရှိဘူးလားမသိဘူးလူလာစားတယ်ပါရက်ခံကျွန်းလို့ဘာဖြစ်လာတာလဲတမီးရဲ့ဘာဖြစ်ရမှာလဲမင်းဟိုကောင်တော်ကြီးမှာတမီးကိုစကားလိုက်ပြောတယ်ကိုကြီးဟိုသူ့ဘာဥအောင်မနိုင်တော့တိုင်ပေးညီမလေးရဲ့ဒါကလူငယ်တဘာဝပဲလေသူ့နဲ့သူဘာပြောပြောကိုကမကြမ်းညာဆောင်ပြီးတော့ကိုလမ်းကိုဆက်လျှောက်ပြီးတာဟာအဲ့လိုမရလို့ပေါ့အဲ့ကောင်မျက်နှာကလည်းတလန်းလိုက်ပြီးစကားပြောနေတာတော်ကြလေကိုထီးလိုက်ရပါလားညီမလေးတွေ့ရတယ်ကောက်ရဲမှာနော်ဟုတ်ကဲ့ညီမလေးတော်ဆက်မပြောနဲ့တော့နော်ညီမတို့နဲ့သူဘာပဲလို့လို့နော်ကိုဘက်ကနေပြီးတော့ကိုထီးလိုက်ရလောက်ရှာဘာအကြောင်းမှမရှိဘူးသူ့မှာအုတ်ထင်းသူတွေရှိတယ်ဟုတ်တယ်တမီးရဲ့ဒီကောင်လေးကသူ့ဘာကြီးအာကုန်းနဲ့နည်းနည်းဆိုးနေတာပါဒါတော့ရမ်းရမ်းဆိုင်ဆိုင်နဲ့မဟုတ်ပါဘူးတမီးရဲ့အမေရောကိုရောပါအဲ့ညီမဘက်ကပါနေဟလားနောက်တစ်ခါကြရင်အမေတို့လုံးဝမပြောတော့ဘူးအဲ့တွေ့မယ်နောက်ခါကြတွေ့မယ်ဟုတ်ကဲ့ကမာလေးရဲ့ဟဲ့တာညာအဲ့ဒီကောင်လေးကိုတွေ့ရင်လည်းဘာကနည်းနည်းပါးပါးပြောထားအောင်လေစိတ်ချပါမင်းကဲမေအမေတမီးကိုသမီးစီစမ်းနေပါလိမ့်လောက်ခဲ့ဖို့ဘာမှမစင်စားနေရောနော်ဒါပဲလုပ်ပြီးပါအေးပါအေးပါမင်းညီမလေးလည်းသမီးညာစားအောင်ချော့မော့ခေါ်ခဲ့ဟုတ်ဟုတ်ကဲ့ပါဘေးစိတ်ချစိတ်ချအဲ့ခဏလေးမေးတော့နေနိုင်လို့မကူတီဝင်းနေတော့ဆိုခမ ्या အခုတော့မပင်မရတော့ပါဘူးဗျာ။ဘာဖြစ်လို့လဲတတိယ။ကျွန်တော်သားပြန်လာတော့ပါ။အော်၊ဒီငွေတင်တဲ့ရိုင်းတဲ့ဆရာသားပြန်လာတော့ပါ။ဟုတ်တယ်။ဒီမှာအဲ့ကောင်လေးကျုပ်လိုပဲအလုပ်ကိုအမတမ်းလောဘကြီးတယ်။ပြီးရင်ဇွန်တရသူ့လိုချင်တာရှိရင်မရရရအောင်လုပ်တတ်တယ်ကောင်။အခုကြည့်လေပြန်လာရင်အဖေးအလုပ်တွေကိုဦးစီးရတော့မင်းအဲ့ဒါသိထားတော့အလုံးနဲ့ဆိုင်နဲ့တင်းနဲ့အခုတက်နေတာဗျအဖေအားလေးလွန်လာပါပြီ။ကွာဟဲ့ကောင်ပြန်ခဲ့ပါဆိုအဲ့ဒါအခုမပြန်လာဘူးဗျာ။ဒါမှလည်းဟိုအဖေအားကိုရတယ်ဒါဖြစ်လာမှာမဟုတ်လားတတိယ။သူပြန်လာရင်ခင်ဗျားအတွက်အများကြီးအထောက်အပံ့ဖြစ်နိုင်တယ်။ဒါကြောင့်မို့လို့ခင်ဗျားမပင်မတော့ဘူးကျွန်တော်ပြောတာ။ဟောတတိယကျွန်တော်လည်းအလုပ်ထဲမှာအလုပ်လုပ်နေရလို့ရှင်ဘယ်တော့မပင်မနေတဲ့သဘောမထားပါဘူး။ဒါကြောင့်မို့ခင်ဗျားလည်းကျွန်တော်ရေရှည်လက်တွဲနိုင်တာဟုတ်။ဟုတ်ကဲ့ပါခင်ဗျာဟုတ်ကဲ့ပါ။ဒီစမောင်ကတုတ်တူလုလုမယ်ဟိုကနေဘာမှလာချမကြွေးပါလားတော်လေတူနီကောင်ကြီးလာလာလာပါလာပါဘာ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 ရှိလို့လဲဟမ်ငါခိုင်းရမှာလဲမင်းတို့အလိုက်တတိရှိဖို့မလိုဘူးလားနေဒီမှာလူကြီးတွေလုလုနေတယ်စားဖို့တောက်ဖို့လပတ်ကလေးရင်းနှီးတတ်နိုင်ပြီဘာလဲညာလေးချပေးပါလားမင်းတို့ဟောအဲ့ဒါကြောင့်ကိုပြောင်ကြီးကျွန်တော်ပြောတယ်ပန်းသီးလေးဝယ်ပါကျွဲခေါ်သီးလေးဝယ်ပါဇက်ပြသီးလေးဝယ်ပါကျွန်တော်ပြောနေဟာမင်းကသူများကိုကြီးကခိုင်းမင်းကဘာလုပ်လဲပြောသားဟာကျွန်တော်ဘာကြီးရဲ့တူလေသူတို့ခိုင်းရမှာဗောဟုတ်လားဟုတ်တယ်ကောင်းလေးကောင်းလေးပါကောင်းပါမယ်ကိုကလေးပြီးတာကြောက်နေဟာကောင်းလေးပါမင်းကငါတူဆိုပြီးတော့ဝင်ညင်းနေမင်းလည်းလုပ်လို့ရမယ်ဟုတ်ကဲ့သွားငါတို့စားဖို့သားဖို့ခုနကပြောရပါအတိအနံလေးလက်ပဲငချောက်အဲ့ဒါလေးတွားကြီးတွားအာငါချောက်ဆိုလို့တတိယအခုမှတတိယရတယ်ဟိုတတိယမင်းကဝဲပေးထားတယ်ငရမ်းချောက်ပြီလေအေးအဲ့ဒါယူခဲ့မရှိတော့ဘူးဟမ်ကုန်သွားပြီဘာဖြစ်လို့လဲဟောမူဒီတော့အရင်နဲ့နေတာဟာအရင်ကခမားဝဲလာတယ်ခမားနဲ့တည်းကြီးပဲခမားနဲ့တောက်ခမားနဲ့နေတာလေဘယ်လိုနေတာလေဘာလို့နေတာခမားနဲ့နေတာဟောဟောဟဲ့ငါကလည်းငေါငေါငေါအဲ့လိုဟာတွားယူရဲ့ဟောဘာကွာရင်းဝင်လာဝဲလာကြီးကဲကိုကြီးဝင်းရင်းနိုင်တိုင်းပဲကျောင်းမှာဒီကောင်နေနေရတာမသက်သာဘူးလူပါပဲကလေးဆိုတာတတိယပြောနေရတာရေပဲပြေတာအိမ်မလဲဒီတိုင်းပဲမိန်းမနဲ့တတိယရှင်ဒီနဲ့ပွားစီပွားစီတော့ဒီတူလို့ထိုးပြီးပြောနေမှာတန်ငါကြတာတတိယထိုင်ရလက်စီဟာဟင်းနေရရှယ်ဒီပါလားကွာဟေးတမိခင်နေနေနေစေနော်ဒီလက်ကမှာတတိယအိမ်မှာဒီစင်းစရာတွေလုံနေတယ်ပီဇာရီစားတာနည်းနည်းလောဘောတာဘိုက်ကပြည့်သွားတင်းစားနေတာဒါများကျွေးလိုက်တော့ဟိုကဩဘာရဟုတ်ပေါ့ကွာအဲ့တုတ်ကလေးတို့နောက်အသီးလေးအနံလေးနောက်6ဖုတ်ကလေးပေါ့အဲ့ဒါတွေကဘလို့လုံလိုက်စားလိုက်ကြီးလိုက်ပါလုံးလေးချတော့လုံးတော့ဘိုက်ကပြည့်ပတိရတယ်ကွာသူသားညာတော့ပဲစီလေကြောင်ပြောတာဟမ်မိုးကမိုးနေရမအောင်ဒီမကပြန်လာတော့မှလားဟလားအေးဒီတငေကဘွေလေးရပြီအေးစီပွားရေးနဲ့ပတ်သက်စီမံခန့်ခွဲမှုတင်တဲ့နေ့လေအကုန်လုံးတက်ပြီဆိုရယ်အဲ့တော့သူကပြန်လာလို့ရှိရင်သူ့ဖေရဲ့လုပ်တယ်သူဥစည်းပြီးလောက်ရမှာပေါ့ကွာဘ
ူများသားသမီးတွေအချောင်းကြားလိုက်ရတာခြေနှက်လိုက်တာမေရသမီးလည်းဘွဲရပြီးသားပါနော်အမလေးငါသမီးကိုညံ့တယ်လို့ပြောတာမဟုတ်ပါဘူးအေးကိုသမီးလေးကိုရန်ကုန်မြို့မှာကျောင်းလေးတင်နန်းလေးသူများနဲ့တန်းတူမထားရအောင်အမေကစိတ်မကောင်းဖြစ်နေတာပါအမေကလည်းသမီးကလည်းအဲ့တင်နန်းနဲ့တက်ဆိုင်မှာမလိုရဟာကိုအချင်းနေနဲ့ကိုပေါ့အမေရဟမ်အဲ့ဒီကိုအချင်းနေနဲ့ကိုဆိုတော့မပြောစမ်းပါနဲ့အေးရှိတာလေးနဲ့ရောင်ရဲတင်းတင်းတန်းနဲ့စိတ်ကိုအမေကမကြိုက်တာဟွကိုကအစတည်းကជីကြီးရောမှန်းသားမှတော်ရုံကြတာငါသမီးရဲ့ဘဝကိုလေလက်ရှိအခြေအနေလေးနဲ့ကုံဆုံးသွားမှာအမေတို့ကမဖြစ်စေချင်ဘူးအမေအမေကတော့ပါတော့သမီးကပြောတာနည်းနည်းဟင်အမေပြောတာအရင်ကကြီးကျယ်သွားပြီအဲ့တော့ခုတော်တော်စင်မှာရှိတဲ့ဟင်းလေးနဲ့ရောင်ရဲတက်နေပြီးတော့စားရကြနော်ဟုတ်တယ်နော်ဘေးအဲ့ဒါအေးတယ်နော်မဖြစ်တယ်အေးဟိုသမင်းလေးစားလိုက်မှဝမ်းကိုအေးသွားတာပဲလို့ပြောတာမင်းလေးစားတာပဲရောင်ရဲတင်းတင်းမှာသားပါနေရနော်ဒီကျနေနေနေမြင်လဲစောစောတင်းလာပေါ့ဟုတ်လားအေးဘောဟိုငါမြင်လဲအတွက်အုံနာကလည်းကြီးသွားပြီပြီးတော့ငါအိမ်အတွက်လည်းရပြီဆိုတော့စောစောစီစီတင်းလိုက်တာအဲ့ဒါမှဒီကချစ်သူလေးရဲ့မျက်နှာကိုစောစီတွေ့ရမှာပေါ့ငါလည်းတွေ့ချင်တာပေါ့ပြောစရာလည်းရှိတယ်ဟင်ဘာပြောမလဲပြောလေအမေကြောင်ပါအမေကလေးတည်းလားဟိုတထည့်ရဲ့သားရန်ကုန်မှာတင်းတန်းနေတက်နေတယ်ဆိုတာကိုကြားရတယ်ငါကရန်ကုန်လွှတ်ချင်နေလားမသိပါဘူးဟင်ဘယ်ကရန်ကုန်ဘာသာလို့မလို့လဲဘာတင်နန်းတက်မလို့ဟောငါဘာတင်နန်းတက်မှာလဲအမေကငါနဲ့ပတ်သက်ပြီးသူဖြစ်စေချင်တဲ့ဆန္ဒကိုပြောပြတာသူများတွေကပတ်စံရှိလို့ရန်ကုန်မှာကြောင်းတက်တာရောတင်နန်းတက်တာရောလောက်တာပေါ့ပြီးတော့သူတို့အလုပ်တွေတက်လဲလိုအပ်တယ်လေငါလို့တော့ကဘာတင်နန်းမှာတက်ဆင်မှာမလို့ဒါတော့ဟာမိဘတိုင်းကကိုသားသမီးကိုကြီးကျယ်မြင့်မြတ်စေချင်ကြတာပဲလေငါအမေဆိုလို့ရှိရင်လဲငါမြင်လဲမောင်းနေရတာကိုဘယ်ကြည့်ရပါ့မလဲဒါပေမဲ့လူတယောက်နဲ့တယောက်ကဘဝချင်းမှမတူညီကြတာအရေးကြီးတာကိုယ့်ရဲ့စာဝတ်နေရေးကိုတမန်အာဇီဝကြားတဲ့နီးနဲ့ဖြည့်ရှင်းနိုင်ဖို့ပဲလိုတယ်ဟုတ်တော့ဟုတ်ပါရဲ့ဒါမဲ့လေအမေကငါနဲ့ပတ်သက်လို့ရှင်လောဘကြီးရဲ့ဟုတ်ငါနဲ့တိုက်တွန်းတာတော့မဟုတ်ဘူးနော်အမေဖြစ်စေချင်တဲ့အခြေအနေမျိုးနေမဖန်တီးပေးနိုင်ဘူးဆိုရင်တော့မှပဲဟုတ်ငါတို့တင်းတင်းတက်တက်လေးဖြစ်အောင်ဒီအလုပ်ကိုတော့ဒီထက်ပိုပြီးလုပ်မှဖြစ်မယ်အေးချာအဲ့ဒါနဲ့စိတ်မပူပါနဲ့ဟာမိန်းကလေးတယောက်ကတသက်မှာတမင်္ဂလာပဲရှိတယ်ဆိုတော့ငါနားလေးပါတယ်ပြီးတော့ငါနှစ်ကိုတကယ်တန်ဖိုးထားပြီးချစ်တာဆိုတော့နင်းနေငါရဲ့မင်္ဂလာပွဲကိုတင်းတောင်းတက်တက်ဖြစ်စေရမယ်နင်းစိတ်ချငါစိတ်ချဖို့တန်ငါအမေစိတ်ချဖို့လိုတယ်ပြီးတော့ဒီနင်းလေးမောင်းတဲ့အလုပ်တစ်ခုရဲ့နဲ့တော့အမေကသိယုံကြည်မှာမဟုတ်ဘူးနော်မှုတာရဲ့လူတယောက်ကလေတနေ့မှာထမင်းနှစ်နှက်ပဲစားလို့ရတယ်အဲ့ထမင်းနဲ့အဲ့အတွက်ကိုလောဘမောဟတွေဖုံးလွှမ်းနေမယ်ဆိုလို့ချင်းကိုကိုကိုအပူတိုက်တယ်လို့ဖြစ်နေမှာပေါ့လူတွေရဲ့တတန်အဲ့ဒါကြောင့်တိုးလာတာရှင်ပြောရအောင်ငါတော့ဘာပြန်ပြောရမှာမသိတော့ဟောဘာမှပြောမနေနဲ့နော်ရှင်ဘာပြောချင်တာလဲဆိုတော့ငါနားလေတယ်ပြီးတော့ငါနေကိုတကယ်ချစ်တာဆိုတော့နေဖြစ်စေချင်တဲ့အတိုင်းငါကြိုးစားမယ်နော်ကဲအားထားလိုက်တော့နေနဲ့ငါနေကခဏလေးပဲတွေ့ရတာလမ်းလေးပါလေးရှားအောင်ဟာနော်哎呀啊他哎没你的话我这里找远多家人了呀你后来吧我白看陪着我们玩闹家人家小孩我的妈的没那么忙的妈为何对我看到你的衣服来อ่าเมี้ยแหละกว่าก๋องเด้ซื่อว่ามินุด้วยซี้ก๋องยะได้อะเฉ่ดิกั่วกูจ้องหมู่ชีกะเมี้ยแหละจ้องหมู่เนี่ยสิบาเลยกว่าอ่าติบาเลยมินอแหมเน่ซ้อมมาซื่อง่าก็เปียวเน่อ่าดิโลเล่เบ้ฮู้บ่มาเลยกว่าคินหาซุยมิ้วเมี้ยหิงก๋องซื่อสึกาแล่สิเลยกว่าโหดิเบ้ยั่วมาง่าหลูยิงนี่ซื่อมินุมีด้าซุเบ้สิหามล่ะโหด้านเน่โหจี้ด้วยยอมีก๋องล่ะก๋องเลยนี่มาเมี้ยอ่ะแลเมจินาง้าญาติมาโอเมจินาฮะง้าญาติมาโอเมจินาเนี่ยเว้ยง้าอมีกูต้องลงเลยฮะไอ้นูแล้วไม่หมดหรอกกว่าง้าโหตูไม่เสียจินานี่แหละเปจินาเนี่ยอะไรเมเนี่ยว่ะเฮ้กูเคนน่ะเบร้อนอย่างเนี่ยแหละอ๋อวินซา
တော့အခုလေးတည်းမေးနေတာဒီမှာလေရောက်မလားဟုတ်တယ်ဒါလည်းပဲကျွန်တော်လည်းဒါလည်းပဲအာမဟုတ်ပါဘူးအဲ့လိုအော်ရောက်တာအကျင့်ပါလို့ဒါရောက်မမဟုတ်ဘူးဝင်းသူစားရဲ့အခုကလေဝင်းသူစားကိုမောင်နှမအတွက်အာလက်ဆောင်ယူလာဒီကောင်ကြီးကတအားညင်းနေလို့ဒီမှာကိုကြီးကလည်းညင်းမနေပါနဲ့လက်ဆောင်ယူရမှာအားနိုင်ဆိုဝဲလိုက်လေဟင်အမဘာလဲညီကဒီကောင်ကြီးစီးပွားပြတ်မှာကိုရောက်နေပေါ့လေဟဲ့လားတော့ကတော့အဲ့ဘာဖြစ်နေရလဲ။ပေါက်တယ်ရှာလေ။အဲ့မဟုတ်ဘူး။ဟိုဒါပေါက်တယ်မဟုတ်ဘူးဒါကောင်းတယ်လေ။ဟုတ်ကောင်းတယ်လေ။ဟုတ်ဆိုဘာကြီးကြည့်နေရလဲ။အော်ဘာလဲ။ဟိုဝင်းသူသားကိုပေးရမယ့်အထည်နဲ့ဒီကောင်ကိုပေးရမယ့်အထည်နဲ့မှားပါသလိုအဲ့ကြည့်နေရ။အဲဒါကဝင်းသူသားအတွဲအဟဲ့ဘူး။အဲဒါလေးရတော့အဲ့ညီအတွဲเออดาลีจ้ะเนาะยีนี่ไลเอ๊ะมาพูดเลยดาเนี่ยไม่มีดาดาที่กลางด้วยเนี่ยเล่นเมียนดาซะพี่ดาตะเงินเนี่ยด้วยเมียนอ่ะเลยเฮ้ยเมงก็อบวยပြောมาเลยเนี่ยที่อโชโตโตมาไอ้นี่มันจะมาเลยโอ้วินทุษาตัวก็40เมนตัวก็20อือเอ้ยบ่แล้วတော့กว่ามาบ่ย่าไปย่าไปพัฒนาไม่อยู่อะแล้วงายามาด้วยกูไอ้นี่นะแท้ปูงาด้วยกูตะแท้ปูอารมณ์มา3เนี่ยปูแล้วงาประสันไปมั้ยเมียเราเล็กขันอ่ะเมียอ๋อมึงอ่ะเหรอวะอาหน่าเสียหมูเหรอกูจำมันมีอาหน่านี่แหละมีเอ้ยแกบิออกกว่ามึงดีโลมาใส่ยามามาสุเลยไป3เนี่ยปูแล้วไปหละเอ้ยครับไปมาเอ้ย1,500เออเอ๊ะหมูเลยตะแท้900นุ่งเนี่ยเลยกูงาช่อไปด่าบ่ม้ายรุล่ะเฮ้ยบิออกๆสุเลยบิออกเอ้ยไอ้1,500งาไปมาเนาะตุ๊บไปเลยอ่ะเฮ้ยหมูนี่เม็งประสันแม่มะล่ะลูกตุ๊บไปได้อยู่ว่ะเลยใช่ๆไอ้ตัวเนี่ยไอ้หนูเนี่ยตามเลยไปตุ๊บอยู่เว้ยทะเม็งซ้ายมาเปลี่ยนมั้ยเนาะอ๋อย่าโหเฮ้ยมึงโทรทะเม็งช่วยมาเลยเปียวนะบ่าดิขวาซ้าเนี่ยด่าดิไจ้เลยว่ะบ่าอ๋อหมูนี่บ่ารู้ซ้ามาเลยเนี่ยโหตันชิ้นลงไปล่ะมึงดีมาซ้ามามะล่ะลูกเก๋ๆๆใช่มั้ยโตๆทะเม็งตัวกูรอจ่าลงชิ้นดีกองอีตุ๊บชาบาดาขึ้นตัวเลยฮ่าบ่ารู้ไปมาแล้วกว่าเมียเมียขึ้นกันนี่เลยไม่อยู่เลยไม่เห็นจูกว่าชิ้นเนี่ยว่ะน่ะเนาะเอ๊ะติดาမင်းရှိတဲ့ရုပ်ရည်လည်းလေးဖြတ်နေတယ်။တော့လေးဖြတ်မှာ။ဘယ်တော့တော့လေ။ရာကြီးဆောင်ကြီးပဲ။ကဲအရက်လူကြီး။ဟဲ့။ဟောဒီမှာကျုပ်သား။နော်။ခမည်းမြင်ဘူးခဲ့တဲ့ကျုပ်သားငယ်ငယ်တုန်းကယူနေတူသေးရတာ။ဟွန်း။အမန်တိုင်းပြောပြန်လေ။ကျုပ်ကစားတော့လို့ပြောတဲ့ချင်အောင်မဲ့။ကျုပ်ကလည်းပြောမနေနိုင်ဘူးဗျာ။ကမြတ်တော့ကြုတ်ကြည့်ရတာလေမိမိတို့ကလည်းဘာမှမဆိုင်ဘူးဘိုက်စကောမင်းသားရှုံးလောက်တယ်နော်ရှုံးတော့တယ်ကျေးဇူးတင်ပါတယ်လူရဲ့ဟိုဒါလူလည်းဝအောင်စားဒါလည်းမပြည့်စုံဘူးသူလို့ရှိရင်လူလာထမှာပါကျုပ်ကလည်းအဲ့လိုချီကျူးလိုက်ရင်ကျုပ်ပြောခံမယ်ဆိုတာကျုပ်သိပြီသားအဲ့လိုပြောခံရင်လို့ချီကျူးလိုက်တာဗျာအေးကြွရရင်လေကြွရကြအောင်မယ်ဗျာကျုပ်တို့မျိုးကပုပ်စဘောရုပ်ချောမျိုးဗျာဟုတ်ပါအဲ့ဒါကိုကျုပ်သားမွေဆက်ထိန်တာလားဟုတ်ကဲ့ဟုတ်ပါဟုတ်ပါဟောကိုကြည့်ဝင်းတို့မိသားစုပါလားလာကြလေဗျာဒါသူတို့တာမှတ်မိလားဟင်ဒီစမ်းမောင်းโอ้ตนงงๆเนี่ยทีละทั่วตัวอ่ะสุโลตึมไม่อยู่ดิเฮ้บ่กว่าเนาะด่าอูจีเวนเนี่ยบ่เป็ดอูซนี่มาอูมาบ่เป็ดตรุตะมีเลยมุล่ะเด้เนาะตามาไม่รู้บ่กว่างงๆโดนตาเนี่ยกะซ้าบ่กะซ้าเป็ดดิตาได้ดอกงงล่ะบ่นี่เนาะโอ้กูเลยตะมีเลยอ่ะตู้ลุกขึ้นมาขึ้นตัวต่ายนี่นะเนี่ยเน้นๆนอกจักแล้วอ๋อย่าบ่ากว่าดูเลยสกาเปาะกองนงมาบ่ามาไม่ซ่าได้บ่กูเอต้าอะกูตีดาวว่ะฮอริยะกูจีเว้นอ่ะพี่ๆรู้ลุงงานเนี่ยแมเนเจอร์ลูยงเนาะซีนไงนี่ဖြစ်တယ်ကွာเนาะโอเคพี่ๆลุงงานมาอาคู่อย่างซုံးดูเดียวဆိုတော့ကျွန်တော်ตีดาวပါတယ်ကျွန်တော်တို့လုပ်ငန်းကြီးကိုလည်းမိသားစုသဘောထားပြီးတော့ဝိုင်းဝန်းထိန်းသိမ်းစောင့်ရှောက်ပြီးတဲ့အတွက်လည်းကျွန်တော်အများကြီးကျေးဇူးတင်ပါတယ်ခင်ဗျာဟိုကျွန်တော်တို့ခုမှစတူရယ်ဆိုပေမဲ့ဟိုကျွန်တော်တို့လူမိသားစုတွေလူရင်းနှီးပြောစုဆက်ဆံနိုင်ပါတယ်ကျေးဇူးတင်ပါတယ်ခင်ဗျာဟုတ်ကိုကြီးဝင်းကျုပ်သားဟာဘွဲရပညာတတ်တဲ့အပြင်စီးပွားရေးလုပ်ငန်းတွေနဲ့ပတ်သက်ပြီးတော့စီမံခန့်ခွဲနိုင်တဲ့သင်တန်းတွေအားလုံးတက်လာခဲ့ပြီအဲ့တော့ပညာဆုံးမှအဖေ့စီပြန်လာတာဟုတ်ပါခင်ဗျာခုလိုအားကိုးရတဲ့သားကဖြစ်စီပြန်လာပြီဆိုတော့ဟိုတထင်းနေတဲ့လုပ်ငန်းတွေအကုန်လုံးနားတော့လူရရပါလားကျုပ်ကလည်းဒီသားကိုပဲမျောနေတာကျုပ်မကအားကိုးကြဆိုလို့ဒီသားတယောက်တည်းရှိတာလေဗျဟုတ်ပါဘူးနောက်ဆိုလို့ရှိရင်သားကလုပ်ငန်းကိုကြီးကြပ်မယ်နော်
ခင်ဗျားနဲ့တွေ့ပေါ့ဗျာကျွန်တော်အနာရတာပေါ့ဟုတ်ကဲ့ပါဟုတ်ကဲ့ဒီပြီးစကားရင်းများနေရတယ်ဦးစီးဦးနေမှုသားဆိုပိုက်စာနေပြီနဲ့တူတယ်ဟုတ်ပါလေကိုရေရပါလေဟောအမင်းတို့ဘာလုပ်နေလဲသမင်းခုတော့လေဟုတ်ကဲ့ဟုတ်ကဲ့ပြတူနေနော်အေးကဲ့ဟုတ်ကဲ့ဘာပေးတော့ပေးထားပြီးတော့ဘူရာနော်ဘူရာနဲ့အကူနဲ့ပြန်စုံတဲ့အမှတ်တရအနေနဲ့ကိုလက်ဆောင်ပေးစီတယ်ကြောက်ဟုတ်ကဲ့ဘာမကူကလက်ဆောင်ပေးနေအားလားဆရာကြီးထားလေဟုတ်ပါဒီနေ့ဆက်တယ်ဟဲ့ဒီဥုံဆုံးထိုင်လိုက်ကိုကိုကျေးဇူးတင်စကားလေးပါလေပြောလေဩကျေးဇူးတင်ပါရှင်ကျေးဇူးတင်ဩအဲ့ဒီဒီမူရလေဦးနောက်ဆုံးပေါ်ရှင်မင်းတော့အခုငွေငွေငွေညာပြန်လာလို့ဝယ်လာခဲ့တယ်အဲ့ဒါအကိုကယူထားတာဟင်ဒါကမူရအတွက်လက်ဆောင်တစ်ခါလေးယူလာတာလားမဟုတ်ဘူးဗျဟိုအဖေတူတူနေပေါ့ဒီမွေးကိုစားတွေ့တယ်သူယူမဲဆိုပြီးလက်ထက်ရမချတာအဲ့ဒါဟိုသူ့ကိုလည်းကျွန်တော်ပေးဖို့ရည်ရွယ်ချက်မရှိပါဘူးကျွန်တော်ကဟိုတယောက်ကိုလက်ဆောင်ပေးမယ်ဆိုပြီးတော့ရည်ရွယ်ထားတာဖြစ်ဟုတ်ရေအဲ့လိုဆိုလေပြီးရောလေကွာကဲတမင်းနဲ့ထိုက်လို့ရတာပေါ့ကဲတမင်းနဲ့ထဲ့လို့တမင်းထဲ့တော့ဟုတ်ကဲ့ဟာနေပါအောင်ဟာထမင်းစားပြီးချင်းအလုပ်ပြန်တော့မှပြင်းလိုက်တော့အဲ့တော့အချင်းအောင်လာတယ်အဲ့ဒါဆိုတဲ့နောက်နေ့ထမင်းမစားနဲ့ပေါ့ဟဲ့မစားလို့ရမလားနှာခေါင်းရဲ့အေးမစားမှမနေနိုင်လို့ရှိရင်အလုပ်လုပ်ရမယ်လားဟုတ်ကဲ့သွားနေပါအောင်လေဟိုလေခါတိုင်းလိုပဲလေအပြင်းကြီးစုံရကားကြမယ်လေမဲကျူးမလေးနင်တော့နင်းစိုးခြင်းကားခြင်းနားလေသူများကိုချက်တုံးမစင်စားနဲ့လားဟုတ်ပါဘူးဟောနားလေထုံးစံလိုက်ပါရဲ့ဘူကြတဲ့နဲ့ဆိုပဲလေရှုံးနေတယ်အရင်ကနော်နော်ပြရပြရအေးလေလာပြေးသူသားနင်ကလည်းရင်းစောမယ်ချာချာချာလာလာဘူကြတဲ့ကိုကြိုက်တာကိုလောက်ဟာနေတယ်ကနေနေဆိုကျင်တာနဲ့တေးကြောက်တော့နားမလားလေအေးနေလေနေလေနားမလားနားလားဘူကြတဲ့ကိုကြိုက်တာကိုလောက်ဟာနေတယ်ကဘာလဲနင်မဆိုကျင်လို့လားဆိုကျင်တာတော့တော်ပဲဟောမူလိုက်တာနင်ရလဲใส่ใส่แน่
ထုတ်ခလေးတိုင်လို့ခင်စီကိုစိုက်လိုက်မယ်ကူအဲ့ဘဘာကိစ္စများရှိလို့ပါလဲခင်ဗျ။ဟောဘာရမပါဘူး။ဒီပြည်ဥယျာဉ်မှာမူတော်တို့အလုပ်လုပ်နေတယ်ဆိုလို့လမ်းလျှောက်ထွင်နေမလာကြည့်တာ။အာဟုတ်ပါလေကို။ဟိုမှာလေဟိုတချင်းဆိုနေရအဲ့မူတာပါခင်ဗျ။ကိုသူနဲ့တည်တယ်။အာဟုတ်ကဲ့ဟုတ်။ဟောရောဒီစားလို့သမားပဲလား။ဟိုမဟုတ်ပါဘူးကို။ဟိုကျွန်တော်ကလေမျက်လဲမောင်းတာပါခင်ဗျ။ဟောဟော။အကူကရောအကူကဒီမျိုးကစံစက်တတိဥုံမင်းနဲ့တာအောင်မြင်မြတ်ပါ။အော်ကြားတယ်ကိုဟိုအကူပြန်ရောက်နေပြီဆိုတဲ့တင်းကိုလေကျွန်တော်ကြားပါတယ်ခင်ဗျာ။တွေ့ရတာလည်းအများကြီးဝမ်းသာပါတယ်။မောင်ရဲ့ညင်းနဲ့မောင်းနေဆိုတဲ့ခြံထဲမှာအလုပ်ကိစ္စရှိလို့လား။ညင်းနဲ့မဟုတ်ဘူးကိုရဲ့ဟိုကျွန်တော်ကလေဒီခြံထဲကိုဒီလိုပဲမူရာစီကိုကျွန်တော်ခဏခဏရောက်ဖြစ်ပါတယ်။ဟိုကျွန်တော်နဲ့မူရာနဲ့ကချစ်သူတွေလေ။အဲ့ဒါကြောင့်မလို့ဟိုအကိုဘာမြန်းကူညီပေးရမလဲလို့ဒီ channel ပတ်သက်ပြီးတော့ကျွန်တော်မလုပ်ပြရမလို့မိတာပါ။ဟုတ်ကဲ့မလို့ပါ။ချစ်စွေ။ဟုတ်ကဲ့ဟုတ်ကဲ့။ဟုတ်ဟုတ်ကဲ့။လို့နေ။မင်းရဒီမှာငွေမွေးချမ်းပေါ့လို့တောက်လျှောက်ရှိနေတဲ့ကောင်ဆိုတော့မင်းတို့ပြန်လာမေးရမှာပဲ။ဟုတ်ကဲ့မေးပါကိုကြီး။မူရာနဲ့အေဂျင့်ဆိုတဲ့ကောင်လေးကပါတယ်လေသူတို့နေရာကိုကြိုက်နေကြတာလေကိုကြီးဟုတ်ဘူးလားဆယ်တန်းအောင်မီတာဆိုဟုတ်တယ်လေဆယ်တန်းအောင်မီတာဘာလို့မြင်းလဲမောင်းတဲ့ကောင်ကိုကြိုက်ရတာဟမ်ဟောအဲ့ဒါတော့ကျွန်တော်လည်းမသိဘူးကိုကြီးကလည်းဟုတ်ဟုတ်ပါတယ်မင်းမသိဘူးဆိုတာမှန်တယ်ဒါပေမဲ့ငါသိချင်တယ်ကွာကိုကြီးကဘာလို့သိချင်တာသူတို့နေရာကချစ်သူတွေဆိုတော့ချစ်သူအစ်စ်လောက်ပဲလားဆိုတာပေါ့ကွာဟာကိုကြီးကအဲ့ဒါတော့ဘာမှမပူနဲ့ဘာဖြစ်လို့လဲဆိုတော့မူရွာလေးကအနေထိုင်စီးကန်းရှိပြီးတော့မိဘအုပ်ထိန်မှုအောက်မှာနေနေမိန်းကလေးတယောက်ပါအဲ့တော့သူတို့နှစ်ယောက်ချစ်သူအစ်စ်နဲ့ပို့ပြီးဖြစ်စရာအကြောင်းမရှိပါဘူးကိုကြီးအိုးနေတဲ့မောင်ကိုကြီးကမူရွာကြောင့်လာမင်းနဲ့ဘာဖြစ်လို့လဲအဲ့မိကောင်ကလည်းငါ့ကူမှာပြန်မရမလို့ဖြစ်နေတာကွာငါရန်ကူမှာကြောင်းတော့တက်တဲ့တောက်လျှောက်ကွာအလန်းစရာတွေအများကြီးတွေ့ခဲ့တာဟင်ကိုကြီးအလန်းစရာဆိုတာဘာလဲမင်းကလည်းအလန်းစရာဆိုတာရန်ကူမှာရှိတဲ့ကောင်မလေးတွေဟော့ရှော့လေးတွေအချောလာလေးအဲ့ဒါပြောတာဟာတိပြီတိပြီအဲ့စကားကိုကျွန်တော်ကြားမှုတယ်ကြားမှုတယ်ဟိုရန်ကုန်သူတွေအရန်လန်းနေဆိုတာလေအာတိပြီတိပြီကိုကြီးအဲ့ဘယ်နဲ့ရောက်လာလဲကိုကြီးညီဆုံးနဲ့လေဟောဒီဆုပ်ပြောနေရတော့ငါအလုပ်ကောင်မဟုတ်ဘူးဟုတ်ဒီပါအဲ့အလန်းစရာတွေငါအများကြီးတွေ့ခဲ့တယ်နောက်ကိုအခုရေးပြေးရတွေ့တယ်ငါအများကြီးတွေ့ခဲ့ဘူးဒါပေမဲ့ငါသူတို့ရင်မခုန်ခဲ့ဘူးကွာခုနေရလေဘူးရွာလေးကိုတွေ့လိုက်တော့ဘယ်နဲ့မှဖြတ်ခနဲ့ဆိုဟဲ့အဲ့ရှောင်းမင်းချီရရေမိုးယူတယ်ငါတို့တခါလေးပြေးပလိုက်တာဟာဒါဆိုရင်ကိုကြီးကမူရာလေးကိုယင်ကုန်သွားပြီပေါ့ငိုဆောင်ပြောရတယ်အတားကြောင့်ဟိုကောင်နဲ့မူရာနဲ့ဇလန်ကိုသိချင်လို့မင်းငါခေါ်မိတာဟုတ်ဟုတ်စိတ်ချစိတ်ချသူတို့နှစ်ယောက်ချစ်သူစင်းနဲ့မပူစရာကိုစိတ်ချစိတ်ချဟုတ်ပြီအဲ့တော့ငါခံသားချက်ကိုမင်းသိပြီဆိုတော့ငါနဲ့မူရာကြာမှာမလုပ်ပြီးတဲ့လေဟာကျွန်တော်အောင်လို့လုပ်ပေးရမှာပေါ့ငါကိုရရုပ်ချောအုပ်စပ်ဖို့ပညာလဲစုံပြီးဆိုကျင်းရစုံဖို့ပဲလိုတော့တယ်ဗျာအဲ့ဒါမင်းတာဝန်ဒါပေါ့ကိုကြီးရဲ့ကိုကြီးနဲ့အေဂျင့်နဲ့တခြားစီပဲဟုတ်ပြီမနေ့ဈေးမှာနဲ့အဝေးအဝေးကရနကိုကြီးကိုကြီးဟိုကလေကိုကြီးနဲ့မူရာတွေနဲ့ဟိုအစဉ်ပြေမဲ့အထိမ်းမဲ့အကျိုးပေါ့လေအဲ့ဒါကျွန်တော်တို့ဟိုဗီဒီယိုကားထဲမှာကျွန်တော်မြင်ဦးတယ်ခွက်ချင်းဒီလိုတိုက်တာအဲ့ဗာလေဟင် Cheers လောက်တာ Cheers လောက်တာမတိုက်ကစူတောင်းရသေးတယ်ဘယ်လိုစူတောင်းရလဲကျမ်းမာပျော်ရွှင်စောကြည်ထီပေါ့ Cheers ဟင်ခက်ခက်ကျမ်းမာပျော်ရွှင်စောကြည်ထီပေါ့ဟာမိုက်လေကျမ်းမာပြောရှင်စောကြည့်ဒီပေါ့ဟုတ်ပြီဟုတ်ပြီကျမ်းမာပြောရှင်စောကြည့်ဒီပေါ့ချီးယားစ်မောင်တူနေရလဲကွယ်မအောင်မြင့်မြတ်ဒီရုံလာမယ်ဆိုတော့ဒေါ်လေးတွေကိုကြိုးပြထားမှာပေါ့ဟိုတကူလေးကြိုတင်စီစဉ်ထားလို့ရတာပေါ့ရပါတယ်ခင်ဗျာကျွန်တော်အလေသက်သက်လာခဲ့တာမဟုတ်ပါဘူးဟောလေးရဦးလေးဦးကြည်ဝင်ရှိမှာခွင်းတောင်းစရာလေးရှိလို့ပါဟိုအလုံးသားတဲ့ရက်မှာဟိုကျွန်တော်လာပြီးအနောက်ရက်ပြေးရလို့တော့မတင်စီချင်ပါဘူးခင်ဗျာအမများပါလေကွယ်မောင်မြင့်မြတ်ဘယ်လိုပါကျွန်တော်အဖေကကျွန်တော်ပြန်ရောက်လာတယ်ဆိုတော့
သူ့ရဲ့လုပ်ငန်းတွေအားလုံးကိုကျွန်တော်ဦးစီးစေချင်တယ်လေ။အဲ့တော့ကျွန်တော်တို့လုပ်ငန်းတွေမှာလည်းဟိုတေချာစည်ရင်းပြည့်စုံထားတာဦးလေးဦးကြည်ဝင်တို့ပဲရှိတာမလား။အဲ့တော့လုပ်ငန်းတွေနှစ်ပိုင်းခြားတွေကဟိုစည်ရင်းတွေကျွန်တော်တို့လုပ်ငန်းအတက်ကြတွေအားလုံးကိုကျွန်တော်ဦးလေးဦးကြည်ဝင်စီမှာလာပြီးတော့တင်တာပါခင်ဗျာ။အေးရပါတယ်ကွာ။ဘင်းကလုပ်ငန်းတွေဦးစီးပြီးလုပ်ရမယ်လူဆိုတော့ဒါတွေသိထားတင်တာပေါ့ကွာ။နော်။ဟိုတခုတော့ကျွန်တော်အထင်မလို့သိချင်ဘူး။ကျွန်တော်စင်းလာစစ်တာမဟုတ်ပါဘူးနော်။နားရပါတယ်ကွာ။ဟိုအလုပ်နဲ့ပတ်သက်လို့ကတော့ဦးလေးမှာနားတဲ့ချက်တွေပါလေဆိုတော့မရှိပါဘူးကွာ။ဟိုမောင်အောင်ကြီးကသိချင်တာတွေအကုန်လုံးပြောပြပြလို့ရပါတယ်။အဲဦးလေးစီမှာအဲလုပ်ငန်းနဲ့ပတ်သက်တာရောစင်းစရာနဲ့ပတ်သက်တာတွေအကုန်လုံးဒီတိုင်းရေးထားရှိတယ်ကွာ။ဟုတ်ကဲ့။ကဲပြီ။အဲ့ဒါဆိုရင်အလုပ်လုပ်ရင်တခုလေးစားအောင်။မောင်မင်းရဲ့ဟိုတော်လေးမလုပ်ပြရမယ်။ဘာစားချင်လဲ။ဟောနေပါစေခင်ဗျ။ကျွန်တော်ဘာမှမစားတော့ပါဘူး။ကျွန်တော်အလုပ်လုပ်ပြီးပြန်ပါပါ။ဟုတ်ကဲ့။ဟိုဒါဆိုရင်ဟိုဦးလေးအထက်မှာစင်းဆောင်လေးတောက်ရလာမယ်နော်။ဟုတ်ဟုတ်။ဟုတ်လေဟိုမူရာတယောက်လည်းမတွေ့ပါလားအော်ရှိတယ်ရှိတယ်ရှိတာလည်းကတည်းကကိုကြီးရှိတယ်တဲ့ထွက်လာလိမ့်မယ်ဟုတ်လားဟိုခုနည်းရှင်မူလေးသုံးတယ်လေအော်သုံးနေပါရှင်အနံ့အောင်ကြိုက်လားကြိုက်ပါတယ်ကျေးဇူးလေးတင်ပါတယ်ရှာပါတယ်ကဲမောင်မင်းကြီးဟိုဒီမှာမောင်ရင်သိကျင်နေဆိုတဲ့စင်စရာတွေရေလုပ်ငန်းအတက်ကြတယ်အကုန်လုံးဖိုက်ချင်မသိကြရေးထားတယ်အဲ့တော့ဘယ်နှခုနှစ်ယောက်ကဟာကိုစပြီးတော့မောင်သိကျင်ဦးလေးဦးကျုံမရစင်းကိုတော်တော်စနစ်တကျနဲ့လုပ်နေတာပဲနော်ကို့ထမင်းကြီးတဲ့အလုပ်ဆိုတာဒီလိုပဲလေးစားတယ်လေကွာမူရာရောဒီလုပ်တွေဝါသနာမပါဘူးလားရှင်ဘာမို့ဟိုအခုပြောချင်တာကလေမူရာပြင်ရတဲ့တယောက်ဆိုတော့ဒီလူမျိုးတွေလုံရင်ပို့ပြီးတော့လိုက်ဖက်တယ်လို့ထင်လို့ပါအဲ့ဒါဘာဖြစ်လို့ဟိုစိုက်ပျိုးရေးလုပ်တွေသွားလုပ်နေကြအော်ဒီမှာအဲ့လိုလုပ်လို့ကပို့ရွက်ဝင်မှာပါလို့ပါရှင်ဒါဆိုလည်းကိုယ်ပိုင်လုပ်ငန်းအနေနဲ့ဆိုရင်တော့လုပ်တင်တာပေါ့အခုဟာမူရာသူများလက်ကသာဆိုတော့မူရာပြင်မှန်းတာပေါ့ပြီးတော့ဒီလောက်ကလည်းနေဘူးမရှောင်မိုးရမရှောင်လောရမယ်နဲ့တူတယ်ခုတော့ဟုတ်ပါရဲ့ဟိုဒါမှမဟုတ်အခုတော့လေလုံထဲမှာကျန်သားရနေပါတကယ်ဆိုမူရာရဲ့ဖခင်ရဲ့အလုပ်ကိုပဲအမွေဆက်ခံတင်တာပေါ့မူရာတတ်ထားတဲ့ပညာနဲ့ဆိုရင်နေအီထဲမှာအေးအေးဆေးဆေးအလုပ်လုပ်လို့ရပါလေ။မောင်မြင့်မြတ်ကြီးမိကြီးမကသူ့တငယ်ချင်းတွေအဆွဲကောင်းလို့အဲ့ဒီစိုက်ပျိုးရေးပညာတွေရောက်နေတာဗျာ။သူရတဲ့လက်ကလည်းအိမ်ပြုတ်ပြောပါလာပါဘူး။သူ့မုံမောလာဥပ္ပဲရှိတယ်။ဒါဆိုရင်အခုပြောတဲ့အလုပ်ကိုမူရာစိတ်ဝင်စားဖို့ကောင်းတော့ဟုတ်လောက်လေ။ဟုတ်ပါဗျာဟုတ်ပါ။ Okay မင်းဟိုမောင်မင်းနဲ့ပြောရတာကတနည်းစီချင်တာပြန်စပ်ပါထားမယ်နော်ဟုတ်လားကဲမောင်မင်းရောစဉ်းစားရကြည့်လိုက်ပါဟုတ်လားဟာတင်တော့အဲ့လူကအေးကိုအเจ้าမကြီးအเจ้าချာလာတယ်ထင်တာဟောအเจ้าမကြီးအเจ้าချာတော့လည်းမဟုတ်ပါဘူးခါမင်းဗျာသူတို့သုတ်တာဆိုင်နေတာအဖေနဲ့ဦးမောင်မင်းနဲ့လည်းအလုပ်ကလုပ်ကြားလာပြီအဲ့လိုမျိုးအိမ်နဲ့ရောနင်းလာဖြစ်တယ်ခါမရှိဘူးဒါတော့သူကသူ့ပြည်အလုပ်တွေအကုန်လုံးသူကြည့်ရအောင်ပါခါသူကအသက်အရွယ်ကြီးပြီးလို့နေပါတော့။ဣဇက်သူကလည်းစက်စီပဲလိုက်ပြောနေတာဟုတ်ပါမလား။ဟုတ်ပါဘူးကွာ။အဲနေရရင်လည်းမတန်ပြန်လို့ကြည့်ပြနေလို့ပြောနေနော်။ကဲအဲ့ဒါဆိုလို့ရှိရင်ငါ့ကိုသူတို့အလုပ်မှာဝင်လို့စေချင်တာကြတော့အဲ့ဒါလည်းမတော်မမှားဘူးဟာနေရတဲ့ဘွဲနဲ့ဆိုလို့ရှိရင်အဲ့လိုဘောပင်လေးကင်ပြီးတော့အေးအေးဆေးဆေးနေရတဲ့အလုပ်မှာနင့်အတွက်အိမ်ကြီးရမှာပေါ့နင့်ကလေအကောက်ဘက်ကပဲတွင်းနေတာဟုတ်ဒီငါ့ကိုတိန်းသွားတော့မှနင့်ဘယ်လိုလုပ်မလဲနင့်ကလည်းဟာအဲ့ဒါနင့်ဘာမှဖြစ်တာပါပြီးတော့ငါတို့နှစ်ယောက်အကြောင်းသူလည်းသိထားပြီးသားပဲအေးရနေရလေနာမည်ပြစီးနေလားမသိဘူးတွေးအေးလိုက်တာလည်းလုံရောလူတိုင်းလူတိုင်းအဲ့လိုမျိုးနေတတ်မယ်ဆိုလို့ရှင်စိတ်ချမ်းသာစရာကောင်းတော့ပေါ့ဟာဘွေဘုမထိုင်ကြရဗျာတော့ကောင်းလူစီလာလေအခုမင်းနိုင်တူလား
။ဒီဟုတ်တယ်။သူမလာလို့ပါလား။ဟုတ်လား။နေဖေခေါ်ခိုင်းလိုက်လို့။ဘာပြောလဲ။အော်နေဖေကသူ့လုံးတွေကိုကူညီပေးဖို့တွေ့ရတဲ့စိုက်တဲ့ခဏလိုက်ခဲ့ပါတဲ့။ပုံမှန်ကိုကြီးလည်းပါတယ်။ငါတယောက်တည်းလား။ငါမေးရမပါဘူးလား။နေတယောက်တည်းခေါ်ခိုင်းလိုက်တာ။နေကဘာမှမယုံကြည်ဖြစ်နေတယ်ငါ။นี่อภิญาขอกันน่ะဆိုလို့ရှင်ไล่ตัวไล่เลยอ่ะกูต้องจะอสุขันเนี่ยเอามั้ยมาไล่ตัวไล่มั้ยเฮ้ยไอ้หมูเรายกแกได้ดิมูราพยาบาลตัวได้ဆိုလို့ลาขอล่ะกูมูราพี่อ่ะดิกูข้องนี่มูนี่โหลသွေးတုံးနေလားမသိဘူးအဲ့ဒါမူးတော့စင်းရဲလုတ်ခိုင်းနေလို့ဟင်းအဲ့ဆိုအခုအဖေဘလို့နေသေးလားမသိဘူးအဲခေါင်းမူးရုံလောက်ပါပဲဘာမှမဖြစ်ပါဘူးအဲ့ကျွန်မလိုက်ခဲ့ပါမယ်ပြီးတက်တာလားဆေးပိုင်ကိုတောက်ပြီးလာပြီပြီးတက်တာလည်းသမီးရဲ့ဟိုအဖေသွေးကြစီလေးတော့တောက်ထားတော့တက်တာလည်းရတယ်ဟုတ်ဘယ်လောက်တူအေးယူပြီးတော့အိမ်မှာတက်တာတာလေးလုံးလို့မရဘူးလားအဲ့တော့ကိစ္စကအရေးကြီးမဟုတ်ပါဘူးတမီးရဲ့အိမ်ကိုပြန်ယူပြီးလုပ်မယ်ဆိုရင်ဦးကခွင့်ပြုပြီးသားပါအခုတမီးကိုခေါ်ရတဲ့ကိစ္စအရေးကြီးတဲ့စကားပြောစရာရှိတယ်အော်ဟုတ်ကဲ့ပြောပါရှင်အခုဦးတို့ပြောမယ့်စကားကိုတမီးရုပ်တရက်ကြားလိုက်ရရင်စိတ်လှုပ်ရှားတာလို့စိတ်နှောက်ယှက်ဖြစ်သွားတာလို့ဖြစ်နေတယ်အဲ့လိုမဖြစ်ပါနဲ့အေးစီစီနားထောင်ပြပါလို့ပြောပြစီလူရင်းကိုပြောရရင်တော့ခရီးယာဝေတာသမီးကိုမေတ္တာရှိလို့ရှင်ဟုတ်တယ်အဲ့ဒါသမီးဖေဖေနဲ့လည်းတိုင်ပင်ပြီးပြီဟုတ်ကူပါကာယကံချင်းဖြစ်တဲ့သမီးကိုသိစေခြင်းလို့ခေါ်ပြီးပြဟုတ်ပြီ။ဟုတ်။တမီးနဲ့အေဂျင့်နဲ့ကိစ္စကိုအမေကပြောမပြထားဘူးလား။တမီးမိမိရဲ့သဘောကိုလည်းဘောင်အေဂျင့်ကိုငိုချတယ်။ဒါဝူတမီးရဲ့ဖီဖီကိုနိုင်ကလည်းမင်းမိမိနဲ့သဘောလေးပဲ။ဘယ်မိဘမဆိုတာသမီးကြီးပွားချမ်းသာနေနေညာရည်ပဲနေမယ်ဟူရတာသမီးကိုမေတ္တာရှိရလို့လာပြောတော့ဦးတော်ကိုအံ့ဩသွားတယ်သမီးတို့သိတဲ့တိုင်းပဲတာရောင်ကမအနည်းငယ်လုံးလုံးနေလာဘယ်တုန်းကမှမင်္ဂလိပြိစားတော့မကြားခဲ့ဘူးဦးကြတော့မှသူရဲ့ကုသရှင်တွေ့နေပြီဆိုတော့သမီးသမီးဒီကိစ္စကိုငင်းပြစေ။ဘာဖြစ်လို့လဲဆိုတော့သမီးမှရည်ရွယ်ထားပြီးသားလို့ရှိနေလို့ပါ။အဲ့လိုကလည်းတခြားသူမဟုတ်ပါဘူး။ကိုအေးချင်းမှပဲ။အဲ့ဒါကမြင်လဲမောင်းစားတာမလား။ဟုတ်ပါတယ်။ဒါကလည်းတမအာဇီဝကြရတဲ့အလုပ်နဲ့သူ့မျိုးရှာဖွေကြွေးနေတာပါ။ဒါတခုပြောမယ်။မင်းအနေနဲ့အဲ့ဒီမြင်လဲမောင်းတဲ့လူနဲ့မင်းဘဝကိုဆက်လျှောက်မယ်ဆိုရင်မင်းသာကြွေးတာလို့မင်းချီကျုံတာတို့တော့ပဲမင်းဖြစ်မယ်လေအဲ့လိုတော့မပြောပါနဲ့ဦးရဲ့လူတယောက်ရဲ့ဘဝကိုပြတ်တမထဲပြောလို့မရပါဘူးပြတ်တမထဲပြောလို့ရတဲ့ဘဝတချို့ကြီးအများကြီးရှိတယ်အဲ့ဒါကိုကြည့်တဲ့မြင်တဲ့ပုံပဲလို့လေဦးရောင်းနေစဉ်းစားပါမင်းလေးတို့ရဲ့ဘဝမှာပြတ်တမတစ်ခါအိမ်တော်ပြုတာကြီးကြီးဆုံးပဲအဲ့ဒါလည်းရွေးမှန်မှုလို့လေเจ้าจุ๋ยมาละตั้วไปဟုတ်ดิมิ้งกูงาต้าเยสันดายะช่วยมาอภิเลกงานี่เนี่ยอะยินนี่อะหมายจริงดิงาเนี่ยมีบ้าเตี่ยวนี่เนี่ยดีแต่เนี่ยยีมันน่ะดาบิเมนหลูต้าเยตะแต่มาตะคาเรผิดปอวูเนี่ยเมตตาတံပိုးထားတဲ့အနေနဲ့ဦးစားပေးလိုက်တာပါ
အဲ့ဒါမင်းစဉ်းစားပါငါသားရဲ့မြစ်တာကိုသာမင်းလက်ခံနိုင်မယ်ဆိုရင်မင်းတို့ရဲ့မိသားစုကနေခြင်းညမြစ်ပြောင်းပါကျမဘက်ကလည်းကျမခုနကညင်းလိုက်တဲ့စကားကျမရဲ့အဖြေပါပဲသမီးအခုမှပြောရတော့တော့မလေးကြားရတဲ့တည်းကမင်္ဂလာရှိလိုက်တာမင်္ဂလာရှိလိုက်တာကိုကြည့်ဝင်းရဲ့ကျမနာဖို့ကျမလေးအမလေးမယုံနိုင်တော့ဘူးမယုံနိုင်တော့ဘူးအမေကလည်းဘာဖြစ်အဲ့လောက်တော့ပြောနေရလဲသမီးတို့အချိန်နေလဲအမေသိရတာနဲ့ညီတခေါ်မှဝင်မပြောနဲ့ဒီမှာအဲ့ဒီကိစ္စကလူငယ်တဘာဝဆိုပြီးတော့ငါမသိကြအောင်စောင့်ထားတာနော်ငါကျေနပ်နေတာမဟုတ်ဘူးဟွန်းအမေကလည်းချက်ချင်းအမေချက်ချင်းကြီးပဲဘာဖြစ်လို့လဲသိလားยีบัวก้าวซ้ายอ่ะแล้วกูจะจริงๆผิดล่ะลูกนี่ฮั่นดีโลอ้ายไวจีเนี่ยตาเปี่ยวก็งาตะมี้โก้นแล้วเนี่ยสุดาอีแน่ๆนนๆกูตัวมัดลูกล่ะหึกูจะไปเปล่าซะมาตะมี้เล่กิสาอูดิชิบลูบอกแกเลยอ๋อบลูบอกแกเลยกูอ่ะตะมี้ရှင်สุดาแล้วเล็กขันเนี่ยสุดิอาจารย์อะยิ่งหมดแล้วก็บอกแกอ่ะอ๋อตะมี้อ่ะตะคายญีแกอ่ะเนาะอําเมญีอ่ะเป็นญีอ่ะได้สิได้เฮ้ปัญญาดิดีละตื่นตาพี่แล้วญีมาอ้อมน้อมไม่สิอูล่ะฮั่นအမေလည်းဒီကိစ္စအုံနောက်နဲ့ဆုံးဖြတ်ရမယ့်ကိစ္စမှမဟုတ်တာအမလီကိုကြည့်ဝင်အမကြီးကိုစကားတွေတက်နေလိုက်တာစကားတွေတက်နေလိုက်တာဟဲ့ဒီမှာအခုချိန်ကစပြီးတော့ညီအေးချမ်းနဲ့လုံးဝအဆက်အသွယ်မလုပ်ပါနဲ့နော်ဒီမှာညီရဲ့ဖေကလက်ခံနေဆိုတဲ့အကြောင်းတထင်းသားဖားနှစ်ယောက်ကိုခတိပေးပြီးပြီနော်ငါတို့နှစ်ယောက်မျက်နှာမပြတ်ချင်ဘူးငါတို့မိဘနှစ်ပါးကလည်းဆုံးဖြတ်ချက်ချပြီးပြီနော်ညီမောင်အောင်မြတ်မြတ်ကိုပဲယူပါမယ်ဟုတ်လားเอ๊ะป้าตื้อกูจีเว้ยหึแม่เมยหึงาก็တော့ตะเท้กูกรีเป้ไปบิเนาะเออญีตะมี้กูญีแท้มาด่าไปบอกจีกูจีเมบาบ่บุจม้าตาวันทาจม้าอย่าเลยอย่าจม้าตาวันทาเนาะเจเจอ๋อသူတို့အဲဒါဆိုလေငါပဲလိုက်ဖို့ပြန်ဘဲမှလိုက်ဖို့ပြန်လို့မင်းကိုသတိပေးဖို့အတွက်တာလာအားမြင့်လဲအေးငါကိုကြီးကိုအောင်မြင့်မြတ်နဲ့မူရာနဲ့ကိုအခုဆိုရင်မိဘချင်းကသဘောတူလိုက်ပြီအဲ့ဒီတော့မူရာနဲ့မင်းဝေးဝေးမှနေပေးပါသဘောပေါက်တယ်နော်အဲ့ဒါမင်းတို့ပြောတိုင်းငါလိုက်လို့ပြန်ပြန်မလိုဘူးလေကွာအဲ့ဒီကိစ္စငါနဲ့မူရာနဲ့ပဲဆွေးနွေးရမှာဟာမင်းအချင်းတွေကိုသဘောမပေါက်ဘူးနဲ့တူတယ်ငါကောင်းကောင်းမွန်ပြောလို့မရရင်ငါကောင်းနေလက်မြန်နေနော်သူနေရဲ့တည့်ရတဲ့သားချင်းတွေကအဲ့လိုကြီးပြောကြမလို့ပါဘူးပြီးတော့ဒီကိစ္စအတွက်နဲ့မင်းတို့နဲ့ငါနဲ့လည်းရပ်ဖြစ်ကြမလို့ပါဘူးဒီကိစ္စငါနဲ့မူလာနဲ့ပဲစကားပြောပါဟာမင်းတို့စကားနဲ့ပါတော့ဟဲ့တူနီနေရဘာလို့တာလဲနေရတော့ဒီလိုဘာလာလို့တာလဲအော်မောအဲ့ဒါနေမေးရမလို့နော်အလောက်မသွားခင်ငါအေးချမ်းနဲ့လာတွေ့နေကြဟဲ့အခုဒါမျိုးလုံးလုံးမရတော့ဘူးမိဘတွေသဘောထားနင်သိရနော်အဲ့တော့ငါတော့မဟုတ်ဘူးနင်းကဘာမဆိုင်ဘူးဟိုးအောင်မင်းနိုင်မှာနင်းကဘာလဲကိုအစင်ကိုသိနော်ဒီမှာလိုက်အနိုင်ကျင့်မလို့တိုက်ရောတာငါမင်းပြန်စားရပါခမောင်းဘယ်ရောက်ကြလားဘယ်ရောက်ဘယ်ရောက်တွေ့လားအလကားအဲ့တော့တတိရှိရလဲမဟုတ်အနောက်ကကောင်းနေတဲ့အချိန်ညမလို့လူမိုက်လုတ်နင်းလည်းကိုတောက်ကလာတိကညင်ခိုင်းနေရဩမူလာရဲ့ကျန်းဆိုတာဖြစ်မိလို့ရှိရင်မဆုံးတော့ဘူးဟာခုလိုတိခိုင်းလိုက်တဲ့အခါကျတော့ကျန်းစားမရှိတော့ဘူးဟာအေးနေအဲ့လို ADS လုံးနေငါသူများတော့ပါသွားမယ်နော်ဟိုအေးဘယ်ကိစ္စကိုခုနကတည်းကတုန်နေလို့ပြောတယ်ဖြစ်ပြောပါအောင်အဲ့ဒါဘလို့ဖြစ်ကြဘလို့ဖြစ်ရမှာလဲအဲ့ဒီကိုအောင်မြင့်မြဲဆိုတဲ့သူကအေးအကြောင်းမရှိအကြောင်းရှာလာနေတယ်ကွာငါ့ကိုတင်းကျင်လို့ပါလို့ငါပြောခဲ့မှာလားအခုငါပြောတဲ့အတိုင်းဖြစ်နေဘလို့လုံးမှာလဲဒီကွာဒါကတော့မိဘတိုင်းကကိုသားသမီးကိုကောင်းစားစေချင်တာပေါ့အိုးအဲ့ဒါဆိုနေငါ့ကိုစွန့်လို့မယ်ပေါ့ကိုလူကြီးနဲ့နေကသဘောတူတယ်ပေါ့ဟုတ်လားဟုတ်မို့လားရဲ့ငါနှင်းကိုမလို့စွန့်လို့ရမှာလေအတိပဲမရှိတာငါနှင်းကိုပိုင်ဆိုင်နိုင်အောင်လို့မစ조사မှာပေါ့အေးအဲ့조사မယ်ဆိုတာကြားတယ်နော်ကိုဘက်ကအန်နေရကတ်နေပြီဒါတော့ဟာနှင်းဘက်ကလက်မခံဘူးဆိုလို့ရှင်သူတို့ဘာမှလုပ်လို့မရပါဘူးအေးချမ်းနင်အခုချိန်မှာတွေးမအေးသင့်တော့ဘူးနော်ငါတို့ကအရေးကြီးအချက်ရောက်နေပြီဟဲ့ငါသိပါတယ်ဟာငါနားလည်းနားလည်းမိသားမိမယ်ငါတို့ဘက်ကလည်းသွေးစုပြီးတော့လှုပ်ချင်တာတွေကိုစွတ်တွေ့ရှောက်လို့လို့မဖြစ်ဘူးဟာငါတို့ဘက်ကဘာလို့လှုပ်တဲ့နေဆိုတော့ခေါင်းအေးအေးထားပြီးစဉ်းစားမှဖြစ်ဘာမှစဉ်းစားမနေနဲ့ငါသမီးနဲ့မင်းနဲ့လို့လဲငါတသက်လုံးသဘောမတူဘူးနော်ငါမအောင်မြတ်မြတ်နဲ့ပဲပေးစားမှာဟွန်းမို့လားအဲအဲ
你弟又来了，那手机收拾，哎，喏，那这个俺来考虑完了，你再不打扮了，走，哼。要去哪儿？啊，等你，托尼，没跑路呢。哦，我们都在六个边上没溜啊，阿娘拉骚呢。没，你那有给的？嗯，啥子路来等你？没呀，我老爷来地拉比罗拉手的了。哦，晓得了，我不过啊，我菩萨是那罗，过夜他妈来信息没？他家的那妈来信息没？表露没有我过。哎，没表露没呀？我表露呀嘞，我来温州找债你了。哦，好啦，也话了个啊，表露表白不是关系，再关系吧。哎，俺老困也死了，表姐说哎，俺那温州啥的，第二天嘛，都你啊说了，俺不打嘞。俺那个表露没有过，他该跟新媳妇嘛也不对。啊，没俺那偏见呐。俺那嘞没媳妇嘛也不对，没俺这个路温州啥的，只不俺那偏没路子来说了，没得不。高明，俺说耶，温度咋来耶？没看那小妹来，那温度咋哦？喷表没？都不讲明里的包在身上没说，俺那边喏，俺一家没地也得有钱，我老来了没有？撇多没拿来了。高明，你三级不？哈，古罗尼，我们温度咋来那边？明年老爷我们来那边。高，那地别弄麻烦些。我咋又改变了呀？好的，你拢是俺做阿拉表么？俺哪听信？哈，听不信啦！俺那时候嘞，顾表姐那自家哟，这卡里边表来着么？顾也办啥么了？我那咋对的呢？哎哟，我那咋哩哟？等咱们在他那么着，顾来他不要的。你有你啦？嗯？好的，顾有你，顾我那咋亲密亲的叫有多呢？嘿。俺那说了，你弄六十元不回来。好的，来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 。哦，你来嘛，我哥，俺今天是干表的，我。哦。妹子，我哥表来是干的，身上没有红的，身上没有表来吧？我呢？对了，没身上呢。哈，各种便宜，各种便宜，便宜。哦，你来嘛，没弄不在的，搬家子嘛。好。我身上没有表吧？喏。怎么着呢？俺是干弄表皮呢，你特别拿设备了，你一路就是要搞没？没嘞。过了都看到了，表情过，好阿伟好样的讲呀，看伊嘞白一着。哎，爸皮嘞，哈，这个都讲那个呢，生呢威呗，不都不约的呢？都白约嘛。嘿，哈哈哈哈哈哈！哈，快点过来，快点过来，来，哎，好。祝你，那个没想到的，哎呦，没理你，都来着，今年啥的温度咋起的，一下过七五了，没来。我第一天嘛，你呀嘞，我俺是表嘞。我都表嘛，那表不是人嘞，温度在洗的，哎，温度在洗的，一股那鸡乌浪嘛，奶奶都表了，都了。好，老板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 ，别把我，俺表没，没表没，温度啥？姑娘多少得开来？啊，八一来明年嘞。毛领那都你有表来着哩？哦，都为以前了嘛，是哩，俺得开来了。都哪样表来的？都哪样表来的？哥，那还没来得了呗？我们哪来讲文字啊？就是来得了的了，哥，没话讲，哪得了？老干娘嘛，来的呀，都不洗脚了。洗吧，洗。洗也多了哩，到家收看的也好没。哥，我母老那时候就没变嘛吧？好的。有了，有了，都弄些些多了。他怎么弄弄年年？哎，对了，说弄着弄些些多。有了，老表嘛，叫的那多嘞。爸妈叫办的，提前办些啊，个别的空手的空皮的对吧？爸妈说的这样喽。爸，为啥是弄那么的哟？以前的为啥不？后年啊，过啥那里不？苦啊，赔死也得死，我俩对比要不，俺俩不如伢是拿他的了。这妈妈是越大都死的是吧？这下过我们伢对白了。对的嘞。俺俩那边是，
จะมาสานเอาไม่เนี่ยดีละอะไรก็มูราชีวิตยงชีวิตอะไรแล้วถ้าทำมาหมดอ่ะเออรู้แล้วได้ดูเช่นยังไปเซมูตคู่ตัวกูจู้จ้าไปมโนชีดาจะมาชิดูบ่มาไปดูมาแต่สามภาพอะไรเส้นสาปีดาสกาล่ะโอเคตัดตัดลงในปีมามาพูก็มีกูมาเลยตัดตัดลงปีนลูมีอะไรจะมีอะไรกูสิเลยอะไรมูราดีอย่างพี่อภิษฐ์ไหมกูบอกมาเงี้ยลีเดียเนี่ยกูเชื่อที่บาหมาสูรู้จันทร์กงยาเลยมายาเลยยาอังชุดเด็ดอะไรมูราดีท่านารู้ว่ามูรามีบารีอุซาตาก้องนางยี่ตัวก้องสินซาบาดีกี้ซาก้องยี่ทายไปสินซาอะไรกูเลยไม่รู้ว่าอีสิบคุณอยู่มูราตัวบาบิโอวาเลยงาอุลาบิเจียงวาตัวละตัวอะไรลูกจะน่าจะรู้สิไม่ย้ายอย่างอุจจาระเลยฮัลโหลไอ้ส่วนปลุกเราจำเลยอ่ะงาอุลาเมย์มันเนี่ยนี่กูยังแกร้องอยู่เปล่าเลยตัวเอ็ดดี้ไอ้สัตว์เลี้ยงเนี่ยจ้ารู้สิงาตัวนี้น่าป่าตัวอะไรไม่รู้ฮู้ฮู้นี่กูยังแกร้องอยู่เปล่าเลยได้มาชี้เด็ดตั้งที่ขอเงินขอเงินเฮ้ยกะตั้งที่ขอเนี่ยเรียกว่าสิมาเรื่องบุหรี่อ๋อจะก้าชี้เด็ดกว่าตั้งที่ยังไม่รู้เปล่าใจชิลล่ะน่านี่เนี่ยดีลูเนียมิวลาเสียเจ้าไม่ชิลาเล่ไม่ลาเจมแต่ไม่กูน่าลาเกษตรของลาแกอันนี้ดีท่าวะน่าตาหมูเราตบจานน่าเลยตบตุ้ยเอร่ากูตู้มีบาร์เรียลเล็กันได้เออไม่เหมือนชาวบ้านกูเลยฉันว่าอาสาเลยอ่ะกูนี่ยามาไปกูนี่ได้ปะอืมอะไรซุ่มมาดูว่ามินี่ลาเชิดตัวพี่นี่นะพ่อฉันว่าไอ้หนูเลยไม่สู้หรอกว่ามินส์ก็ไอ้หนูพี่นี่เลยอย่าท้าเลยดูมินี่ไอ้ดิคลีมากี่สาวงามดีลุงเอรู้บ่าวว่าชิดตูเส้นเดิมมาปูบุสุราเลยงามดีอะไรด้วยแหละงาตายสนาวงาเล็กขันยาไอ้เหรอเมื่องารู้ซีซั่นนี้ตีบีสุยมูราเนี่ยมันก็ทําแล้วกูเลยชิชิเม็ดตาสรว่ากูเลยสีมันคันกวยไปลงเนี่ยสีพ้ายลงงานนี้เนี่ยไม่ดูหรอกลูกเนี่ยเอาใหญ่ชินเนี่ยมาพยายามดูกูสีปอกพ้าลาจ้ะအဲ့ဒါကိုတားဆီးလို့လည်းမရပါဘူးပြီးတော့ကိုလိုချင်တယ်လို့ပုံစံသွင်းယူလို့လည်းမရပါဘူးအဲ့ဒါငါစိတ်မဝင်စားဘူးငါနဲ့မဆိုင်တဲ့ဇာတ်တွေလို့နားမထောင်ခြင်းငါနဲ့ဆိုင်တာငါတားလိုချင်တာရှိရကိုရရမယ်အဲ့ဒီအတွက်အနှောင့်အယှက်အတားဆီးရရှိလာရင်အရှင်းပြမမင်းငါဇာတ်နားမထောင်ရင်အနေရှိရအဲ့ဒါလားသတိပေးတာဟောင်းတော်မယ်ဟုတ်ကဲ့ဟောင်းညโหตะทีใส่อยู่มาตั้วมาล่ะลูกเอามาดิอ่ะเฮ้ยอ่ะเมเปิ้ลโหทุ่งตะไนมากว่ะวินดูซ่ารออย่างตั้วลูกมาคองเลเล่ยื้ออ่ะลูกก็ตึกด้วยอ่าเออแม่งารู้ญัติน่ะเราไม่ต้องเนี่ยเนาะงงๆอ่ะแหละกว่าแม่งเลยวุฒิษาสนามติดพี่เว้ยเออแม่งารู้ไม่น่าเชื่อป่ะนะกว่าน่าเชื่อจ้ะแม่งงาไอ้แท้โหลาพี่งาญัติน่ะลงเนี่ยงาตีไม่ทันเลยเนาะแม่งเล็ดไล่တော့เล็ดไล่တော့แม่งไอ้สกาก็หลุบ้าวะลงน่ะกว่างาแล้งงาช่องงาลงงาลงแม่งไล่จริงหนูญัติน่ะออกดาวะกว่าเฮ้ยแม่งกองๆเปล่าไม่อยากหรอฮะเฮ้ยงาอยู่ตัวบลูซุไม่ป่าแล้วไม่มาหรอกมา
ပြီးတော့ပါပဲလူနာတော့လည်းသိဆိုရင်ဆံမလို့တော့ပါဘူးကျေးဇူးတင်ပါတယ်ဆရာအခုကင်းကင်းချင်းချင်းစိတ်ချရအောင်နော်စိတ်ချပါပဲစိတ်အနေမဆိုးရင်တော့မဆိုးရတော့ပါဘူးဆရာဟိုလူရတဲ့ကိုကြီးချင်းပြောပါကျွန်တော်ဘုရားဖြစ်စီပေးဖို့အားလုံးအစင်းနေပါပဲဟုတ်ကဲ့ပါဟုတ်ကဲ့ပါကျွန်တော်ကြည့်ပါဟုတ်ကဲ့ကြည့်ပြီဟုတ်ကဲ့ကျွန်တော်ပြောတာပဲဆိုရင်ဆံမလို့ပါဘူးလို့ဟောစမ်းနေကြလို့
ားနာတယ်အခုတို့တတိမထားမိဘူး sorry ပဲဗျာဟိုဒီမှာဘာပြဿနာမှမရှိတော့ပါဘူးဟုတ်ကဲ့ဟိုအိမ်မြေမိနားရနားလေဟုတ်ကဲ့ဟုတ်ကဲ့ချစ်စစ်ပါဆရာဟိုကျွန်တော်ဗာညာခင်းတာရှိတယ်ရပါပြီမယ်တွားလိုက်ဟုတ်ကဲ့ဒီနေ့ပြေးလိုက်ပါဦးလေမင်းကိုခိုင်းတဲ့ချက်ခိုင်းအောင်မလို့ဒီမှာပဲနေတယ်ကျေမောင်ဘီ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 အေးရတယ်ဒါမှမဟုတ်တာဟိုကောင်တူနေသူဒါနဲ့သူအရှိန်လိုမီးဖြစ်တာဒါမှတော်တဆမှုပဲဟိုအဲ့အကြောင်းလေကျွန်တော်တို့အေးချောင်းမတွေ့တရအောင်ရှာပြီးအားပြောပြနိုင်ဒီပြဿနာအေးစေးပြေလဲသွားမှာပါဗျာဒါလေးကိုမတွေ့တရအောင်ရှာပြကြအောင်နော်အေးကြပါကြီးတော့ကျွန်တော်ရအောင်ရှာပြရမယ်နော်ဟောမိနဲ့ပြန်မှအချိန်ပြည့်စုတောင်းရတယ်စစ်ကိုရုပ်ပြန်တွေ့မှာမေးထားစိတ်တောက်နေနော်နော်ဒီလိုเนี่ยยอดากองบากองก็ไม่ดูเสียใจจนเอาแท้วนเราดิกองขอละนี่ดีเนี่ยบาหมั่นบาล่าเลิกตาเลยเปียวจนดีเนี่ยโอบาเนี่ยแล้วสักก็ไม่ติดหรอกคุณเนี่ยจนดาโดมุขึ้นไปแล้วขึ้นไปแล้วบากว่าบาเปียวเลยโอ้บาเลยครับเนี่ยจนดาโดมุขึ้นไปแล้วขึ้นไปแล้วเนี่ยแม่มันเปียวนะမင်းရဲမဟုတ်လားဟာမဟုတ်ပါဘူးခင်ဗျာဟိုကျွန်တော်ကလေကျွန်တော်မြင်လဲမောင်းတာပါခင်ဗျာကျွန်တော်နာမည်ကအေးရမ်းပါကျွန်တော်အကြောင်းသိချင်တယ်ဆိုလို့ရှိရင်လေအင်းမဆိုတဲ့ရွာကြီးမှာစုံစမ်းကြည့်လို့ရပါတယ်ခင်ဗျာမင်းအင်းမရွာသားဆိုတော့သိကြတယ်နော်သိကြပါတယ်ခင်ဗျာကျွန်တော်တကယ်ကြွတာပါကျွန်တော်အဲ့ရွာပါခင်ဗျာသိကြပါတယ်ရှိုက်ဘာပဲစိတ်လာနေဟာတကယ်ကြီးဆိုလိုက်မင်းဟာအေးရှင်ဒီရမေးဘယ်လိုရောက်လာ။ဟေ့လောက်မအောင်ကွာ။ဟေ့ငါ့ကိုကယ်ပါအောင်ကွာ။ဟေ့။ဟေ့ကော။ဒီတော့မင်းတို့ရွာသားတွေဟုတ်ရလား။ဟာဟုတ်ပါတယ်ဆရာကြီးဟုတ်ပါတယ်။ဓာတ်တို့မှုဖြစ်လာတယ်ဆို။အာအဲ့ဒါလည်းဟုတ်ပါတယ်ဟောဆရာကြီး။ဒီတော့ငါတို့ဝင်းထဲကိုရောက်လာ။အသက်ချင်းလင်းတဲ့တော့ငါပြန်မလွတ်နိုင်ဘူး။ဟာဆရာကြီးရဲ့အဲ့လိုတော့မလုပ်ပါနဲ့ဆရာကြီးရဲ့။ဒီကောင်အင်းအင်းစင်းနေတဲ့လူတယောက်ပါ။ဒီကောင်တက်ကျွန်တော်အားလုံးတောင်းယူပါတယ်။အဲ့ဒါဆိုရင်ဘာဖြစ်လို့ဓာတ်တို့မှုဖြစ်တာလဲ။ဟိုရံပြင်းနဲ့မတော်စဖြစ်သွားတာပါ။โอ้ตู้จอกดีเนี่ยมาบ้ามาอันเนี่ยมันผิดเสียบ่จนเอาลงตองอยู่บ่าเลยเด้ตะคู่กูผิดโหลว่ารอมีนูนักกองซ้องกูเอาต้อได้มันไม่ปิดนี่นะโอ้โหกะมาเสียเฮีย
ဆိုလာမယ်အဲ့လူတွေကဘာတွေလဲကွာဟဲ့ဟဲ့ဘသူတွေလဲပြောရမယ်ဆိုရင်တော့ညီမတွေပေါ့ကွာဟဲ့ညီမတွေဟာဟဲ့မင်းမင်းကသူတွေနဲ့အဆက်အသွယ်ရှိနေလားမင်းဘာလုပ်တာလဲရောဩမိသားစုစာဝင်နေကြပေါ့ကွာငါသတင်းပေးရတာကွာဟာမင်းရလဲကွာကိုကနဲ့ကိုမြင်းလဲမောင်မီအေးအေးဆေးနေလို့ရတဲ့ဟာကိုမင်းဒီလူတွေနဲ့အဆက်အသွယ်ရှိနေကြမင်းတို့အန္တရာယ်ရှိတယ်နော်လောလောဆယ်မင်းအန္တရာယ်အတွက်ပဲမြင်စမ်းပါမင်းဒီနေရာမှာနေဖို့အတွက်ငါမနေဘူးပြောရအောင်ပါဟာရောငါဒီတမ ्याई နေတော့အတူတူမနေချင်ဘူးကွာတော့ကြာဒီကောင်းလေးကိုလာဖမ်းလို့ရှင်ငါပါချိုးပြီးအဖမ်းခံရမှာပေါ့ကွာမင်းကလည်းမင်းအတွက်ဒီနေရာအလုံးကြုံဆုံးပဲကွာဟဲ့ရောတမ ्याई ဆိုတာအချိန်မီအဖမ်းခံရနိုင်တယ်အဲ့ဒါငါအတွက်လုံးကြုံမလားကွာသူတို့ကဒီနေရာမှာစေးမြစ်တူးတူးလို့မှုရှာတူးလို့နဲ့ဟန်ဆောင်ပြီးနေကြတာဒီနေရာကိုလာပြီးပြန်ထွက်လို့မရဘူးဟာကွာဘဘရပါဖြစ်တာလဲကွာနောက်ထပ်အေးအေးဆေးဆေးနေခဲ့ရတဲ့အတန်းလေဒီမဖြစ်တဲ့တာတွေကဘာဖြစ်လို့တစ်ခုပဲတစ်ခုဖြစ်နေရတာလဲကွာဟာမင်းကရောပြန်လို့ရတဲ့ကောင်းဆိုတော့တူနေအချိန်တွေကကိုစုံစမ်းပေးစမ်းပါကွာဒီကောင်တည်သလားရှင်သလားဆိုတာငါသိချင်တယ်อีบากว่ะเมี้ยงอ่ะดีกองนี้เนี่ยอศีเปียงนี่จ้าล่ะอีบากว่ะมาเดี๋ยวทายงาไอ้มาเลยพยอมไม่ยอมไม่ชื่อเนสกาก็ลุลุละเปียวรู้ยาเอชาตะเรเปียวซะมาอ๋อมาจ้าล่ะดีชะมาเลยงาหลอกหน่ำสะตะหลูเลยไม่ชื่อด่าเรามาเอชาเนี่ยตะเรงโหเลยบาสะนะมาไม่จ้าหยังงาถึงเปียวให้เนาะตุ๊ดีปะมุจะมาไม่ชื่อหรอกทีเนี่ยยางกงนี่บาดีเนี่ยตับกว่าล่ะไม่ดีအလောက်ဝေးသွားဖို့အတွက်သူ့မှာပတ်စံရှိမှာမဟုတ်ပါဘူး။ဩနင်းရလေသူ့မှာလည်းအပေါင်းအသင်းတွေပါရှိရပဲကြံဖမ်းပြီးသွားမှာပေါ့။အလောက်ဝေးတော့သွားမယ်မထင်ပါဘူးဟာ။နင်းအခုမသိတယ်ဆိုတော့ငါ့ကိုတက်အောင်စုံစမ်းပေးစမ်းပါရင်ငါအရန်စိတ်ပုံနေလို့ပါ။အေးပါ။ဟုတ်လားရဲ့။ဘာအတွက်စိတ်ပုံနေရလဲ။အေးချမ်းဘယ်ရောက်လို့ရောက်နေမှမသိတဲ့ချိန်မှာကျွန်မစိတ်မပူပဲနေလို့ရမလားရှင်။အဲ့ဒီအေဂျင့်ဆိုတဲ့ကောင်လေးကဘူးတော်တော်ချစ်တယ်ထင်တယ်နော်မင်းလည်းမောင်သားဘဝကနေပြီးတော့အခုဝေယံပြေးဘဝကိုရာလူတက်သွားပြန်ပြီလေဒါကတွက်တဲ့ဆန်ဆန်ဖြစ်ရတာပါရှင်ပြောမယ်ဆိုလို့ရှင်အဲ့နေရာပတ်ဝန်းကျင်ကပြောတာတော့တိုနီလွန်နာတဲ့ဒီပြဿနာကတိုနီနဲ့အေဂျင့်နဲ့တိုက်ရိုက်ဖြစ်တာမှမဟုတ်တာဒီအေဂျင့်ဆိုတဲ့ကောင်ကလည်းတခုခုလုံတော့မယ်ဆိုလို့ရှင်နည်းနည်းပေါ့ပေါ့တော့စဉ်းစားသင့်တာပေါ့ဘူးကငကူတည်းမှာမူရာမိပါတွေကအေဂျင့်နဲ့မူရနဲ့သဘောတူတာမဟုတ်တာအခုလို့သူကရှောက်လို့ပြည့်တယ်ဆိုတော့အမှတ်တွေရော့ကုန်တာပေါ့မဟုတ်လားကျွန်တော်နှစ်ယောက်တည်းစဉ်းစားပြည့်ရတော့ကျေးဇူးတင်ပါတယ်ဟိုကိုမင်းမြတ်ဘာကိစ္စရှိလို့လဲဟုတ်ဦးလေးစီလာတာဟုတ်အဖေရောမေရောမရှိကြအောင်ရှင်ဒါစမှုတော့တယောက်တည်းပေါ့ဟုတ်ဟုတ်မတ်တရအောင်စကားလာပြောပေးနေရလေဟုတ်ပြီဒါဆိုရင်မတ်တရအောင်ရှိမှာပဲမူရောကိုမရအောင်မူရောကအကူနဲ့လက်ထပ်ဖို့ကိစ္စကိုအခုချိန်ဒီမစင်စားသေးဘူးဆိုတော့အခုမှဘာအားနဲ့ချက်တွေရှိလို့လဲကိုနဲ့အေဂျင့်နဲ့ရတော့အဝေးကြီးတော့ဒါပေမဲ့အေဂျင့်မူရောပုံမှာချစ်တယ်လို့ကိုကလည်းထပ်တူထမ်းရပဲအဲ့ဒါတော့ယုံကြည်စေချင်တယ်ဒါတော့လူတစ်ယောက်ကတစ်ယောက်ကိုတော့လူလက်ဆွာချက်ပိုင်ခွင့်ရှိပါတယ်အဲ့ဒါကိုကျမလည်းတားလို့မရပါဘူးဟာအဲ့လိုနားလည်နေတာနဲ့ကို့ဘာလို့မစင်းသားနိုင်နေတာလဲကို့ဘာလို့ပြင်ပေးရမပြောကို့ဘာလို့ပြေးရမလဲအိုးကျမပုံမှန်လေးနဲ့ပြောရရင်ဟိုအတကြီးတဲ့လူမျိုးတို့အဲ့လိုသုတရုပ်ဆန်တဲ့လူမျိုးတို့ဆိုရင်ကျမကြောက်တယ်ဟိုကျမအေးချားကိုလက်ခံလိုက်တာလေလေဟိုသူရဲ့အေးဆေးပြီးယူသားတဲ့စိတ်ကိုသဘောကျလို့လက်ခံလိုက်တာပါဟာအဲ့လိုစဉ်းမျိုးအခုလည်းပြောင်းလို့ရတာပေါ့မူလာတာတခုနဲ့ပြောလိုက်မူလာပြင်းဆိုရင်အခုဒီနေ့ရက်စာပြီးဖြစ်မယ်မင်းနဲ့လည်းဟိုအဲ့လိုဖြစ်အောင်ပဲအရင်လုပ်ကြည့်ပါအောင်ဟာမရရရှင်တက်တည်ရှိရနော်ဟုတ်ကဲ့ဟုတ်ကဲ့မူလာမူလာဖြစ်စီနေတဲ့အတိုင်းကိုဒီနေ့ရက်စာပြီးတော့ပြုပြင်ပြောင်းလဲဖြစ်တော့မယ်ဒါပေမဲ့မူလာဘက်ကကိုနဲ့အမြန်ဆုံးလက်ထပ်နိုင်အောင်စဉ်းစားပြရမယ်နော်ဟုတ်ဟ
ဟိုအခုလောလောဆယ်တော့လေအိမ်မှာလူကြီးတွေလည်းမရှိဘူးဆိုတော့ဟိုကိုမင်းမြတ်အိမ်ကိုလာတာပတ်ဝန်းကျင်နေတယ်မသိတော့ဘူးတဲ့နဲ့ဟုတ်တာပဲတက်ပြီဟိုတခုံးဆိုတခုံးနားထောင်နေတော့နင်ရောဘာလို့သူနဲ့တော့ညှိနေရလဲအဲ့လိုမလုံးလို့မရဘူးဟမ်အဖေနဲ့မိကသူတို့ဘက်ကအခုလိုမျိုးအေးချမ်းမရှိတဲ့အချိန်ကိုအခွင့်အောင်းယူပြီးတော့တခုခုကောက်စီစဉ်လိုက်ရင်ငါပြဿနာတက်သွားလိမ့်မယ်အဲ့တော့သူ့ကိုစန့်ချက်ပတ်တွေတော့ပြုတ်လို့မရအောင်အလိုက်ထိုက်နေပြီးအချိုတတ်ထားမှဖြစ်မှာရဟောမကြက်တယ်ချင်းချင်းနေရရေစုံနေလို့ပါခင်ဗျညဆင်ညင်ပေးနေအခုချိန်ကဓမြောမကြက်သေးဘူးဆိုရင်ညကဘယ်ချင်းကြောင့်ငါတော့ဘယ်ညတော့စမှာလဲကောစမှာလဲကွာဟုတ်ကဲ့ဘာမှမဟုတ်ဘူးဘာမှမဟုတ်ဘူးကျွန်တော်ပြန်ချက်ပါမယ်ခင်ဗျာဟာချက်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 ပါဗျာချက်ချက်ချက်ပါဗျာတင်ဘာပြင်းနေတာလဲကွာငါပါကွာဒီမှာကွာတမေအိုမကျဲလို့လေငါ့ကိုကန်လက်ကန်တယ်ကွာရိုက်လိုက်ရိုက်တယ်ကွာတိတ်ခန့်လိုက်ပါကွာဟဲ့နေမပြောစရာရှိလို့ကွာတူနေမသိဘူးကွာဟဲ့မင်းတကယ်ပြောလားရတကယ်သိကြရဲ့လားကွာသိကြပါတယ်ကွာဒီကောင်စင်းအောင်တော့စင်းသွားပြီဟာဟဲ့အဲ့ဒါဆိုရင်တော့မတော်တဆဓာတ်မှုကွာမတော်တဆဓာတ်မှုဆိုတာသိကြည်ကြည်မမမဖြစ်နိုင်ဘူးအဲ့ဒါဆိုအပိုင်းအဲ့ကဘာလဲ။ဟဲ့။ဘယ်တော့ပြောရလဲ။ဆရာကြီးဟိုကျွန်တော်လေးဟိုဓာတ်ရထုံးမိရတူပါလေ။မတည်ဘူးလေဆရာကြီး။ဟိုစီးရုံတော့ဆင်းသွားပြီလေ။ဟိုအဲ့ဒါကြောင့်လေဟိုကျွန်တော်အပိုင်းခံလိုက်တော့မယ်လို့ပြောရပါဆရာကြီး။ငါတို့ရှီရောက်ပြီးမှမင်းကတော့ဖန်ဆောင်မယ်ဟုတ်လား။ဟမ်။အဲ့ဒါဆိုရင်မင်းမင်းနဲ့မင်းညီမအရောင်ကောက်ဖို့ပြင်ထား။ဟာ။ဘာဆိုင်တော့လဲဗျာ။ကျွန်တော်အပြစ်တော့ကျွန်တော်အဖိုက်ခံပဲပြောတာပဲခင်ဗျားတို့နေရာကိုကျွန်တော်ကပြောမယ်လို့ပြောတာမှမဟုတ်တာဗျာဟေးဟေးသူ့ကိုပြောတော့ဆိုတော့သင်ပေးထားခေါင်းထဲကိုတခြားစီဖြစ်သွားမယ်ဆရာကြီးဟိုဆရာကြီးတို့လွတ်လွတ်ဖို့အတွက်ကျွန်တော်တင်းလာပေးတာလာပါပြမလို့လေတမီးကျိုးပါမယ်ကောက်ခင်းတော့လေအဲ့စင်ကခွင်းသားချင်လေပါလေပါတော့မှာဒီလိုပါမယ်ဟိုကျွန်တော်ကလေဒီကဝန်သူစာအပေါ်မှာမေတ္တာရှိနေကြားပါလိမ့်ခင်ဗျဟိုကျွန်တော်ရဲ့မေတ္တာကိုလည်းဝန်သူစာလက်ခံပါတယ်အဲ့ရောလေဟိုကျွန်တော်တကယ်ချင်းအေးချမ်းမရှိတဲ့အချိန်မှာမင်းတို့တားမိဘူးကျွန်တော်ဆောင်ရှောက်ပေးရစေအားကြောင့်မလို့ကျွန်တော်ဝန်သူစားကိုမိသားဖသားပြီးပြီးလက်ထပ်ခွင့်ပြုဖို့မိရှိမှာခွင့်တောင်းတာပါခင်ဗျာအဲ့လေမင်းနဲ့တို့ဆိုတာဟာတယောက်နဲ့တယောက်မိသားစုပဲဖြစ်နေတော့ငင်းကြရမရှိပါဘူးတမီးလေးကလက်ခံတယ်ဆိုပြီးပြရပါမယ်ကွယ်ဒီချိန်မှာငါသားဟိသားရှိဘလောက်ကောင်းလိုက်မလဲ။သားဟိဘေးမတည်ရမခပဲ။ညံတော့ပြန်ရောက်လာနိုင်ပါလေကွယ你呢一家我变对了先我可以把个不落撇撇完了算了闭着了吧我认了一家呢设置起路啦哦没事吧谁估计也没几家吧
ခုချိန်မှာတို့နေရာလဲတော်တော်လေးတန်ရာတက်တာနေပါပြီ။ပြီးတော့အကိုကြီးအဖေကိုလည်းပြောထားတယ်။ဘာပြောထားလဲ။အင်းရဲ့အမှုကတရားဥရီရဲ့အဖြစ်ပေးခြင်းတော့ခံရမှာပဲ။ဒါပေမဲ့အဖေဘက်ကချွတ်ချွတ်ပေါ့ပေါ့လေးစဉ်းစားပြီးပြီးအကိုကြီးပြောထားပြီးပါတယ်။ကျေးဇူးတင်ပါတယ်ကိုကြီး။ကျေးဇူးတင်နေဆိုရင်မူရော်လည်းကိုကြီးပြောအောင်မယ်။မူရော်ပြင်စီခြင်းတို့အကူကြီးရဲ့စိတ်နေစိတ်ထားတွေအကူကြီးရဲ့အတ္တတွေအားလုံးကိုကြီးပြင်ထားတယ်။အဲ့တော့မူရော်အနေနဲ့အေးချမ်းနဲ့ပတ်သက်တဲ့စိတ်ကိုအတတ်နိုင်လို့လျှော်ထားပြီပါ။ဖြစ်နေရင်မိထားပြပါမူရော်။မူရော်ဘေးထဲမှာအကူကြီးနေခွင့်ရှိတဲ့ခြင်းအားစပြီးတော့အကူကြီးပေါ်မှာပဲမူတာအာယုံရှိစီခြင်းလေအဓိကကတော့အကူကြီးတို့လက်ထပ်ဖို့အတွက်မူတာအများကြီးစဉ်းစားပြပါနော်ဟုတ်ကဲ့ပကောင်းကြီးမင်းလက်ရည်တက်နေပါလားကောင်းငါကောင်းရဟမ်ရောဘူငါတောင်းကျွတ်ကျွတ်ဆောကောင်းကျွတ်ကောင်းမင်းတော်မေးရတော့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 ခိုင်မေးတယ်ဘယ်လိုမေးလိုက်တော့ရှိပြီတော့ကဲတော့တူရကွာအကျန်ရင်ကုန်လို့ရှင်လားအာမလို့ရှင်လို့မရဘူးလေကွာငါတို့နေမှာနေရင်ရဲရဲရရဲမရဲရဲဘောကြီးဘောကြီးမင်းတို့နှိမ့်ဆက်တာများပြီမို့လားအဲ့တော့မင်းရဲ့သူချာဟာစီရီးရော်လေကျွန်တော်မှဒီကောင်နဲ့လှုပ်ပေးရဒီကောင်ကအချောင်းမကြရင်ထမိန်ဝတ်တော်မှာကျွန်တော်စကန်ဒရရိတ်ခါရအောင်မယ်ဗျာဟဲ့ဘာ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 မင်းရလက်စာမသေးပါလားလက်တံတို့ပြုံတော့ကုန်ပဲ။ကြည်ဒီဘက်မှာမင်းနိုင်နေ။မဘို့ငါးတော့လာယူလား။ပြားမှမယူဘူး။ခမားကောင်တွေကိုကြည့်ပြောတာ။ကျုပ်ကိုစွာကားတဲ့စကားတွေဒါမပြောစင်နဲ့။အေးပြောတဲ့ကောင်အတက်ပဲ你這個都漏多漏贏你看我們扣著我們吧對了無啦耶那不忘嘛咧不如會追裡面巴拉的咧沒提乎啊那咧你那為你啊的毒卡我看殺耶那咧沒阿塞的本溫前蘇衣的嘛那裡會追裡我幾昂塞你啊的啊နေနဲ့ဝေးနေရတဲ့အချိန်ကြမှာငါနေ့ကိုဘယ်လောက်ထိချက်တယ်ဆိုတာငါကငါပူပြီးတည်လာတယ်ငါဘက်ကအချက်တွေတော့စိတ်ချစမ်းမှမူလာရဲ့ငါဘလို့အချိန်ကြီးမျိုးဘူးပဲရောက်နေရောက်နေငါနေ့စီကိုမရောက်ရောက်ပြန်လာခဲ့မယ်နေ့ရဲ့အချက်တွေကိုလည်းငါစိတ်ချပြရစီဟာမူလာနေငါ့ကိုစောင့်နေပေးပါနော်
哎呦你，没弄为主卑鄙鄙鄙，把老你干啥的？他一头的呀，睡的呀，哎呀，我头的，看看也没弄弄那边，啊哈哈，弄来听，弄来八卦，今天嘛广东屁股啊，来五卦。我都看啥嘛不？广东片嘛，俺都看啥？我西门苏，看咩有加一广东片嘛？他呢？俺没见着嘞，看咩呢？见着嘞，我都广东片嘛，我都三级了。哈哈哈哈哈哈！呀呀！红装龙骑那个，哎，上上上！啊！看明天运，把他们送上路面，下来，下来呀！好，下，下，哦，下，不不不，下，下，下。今天嘛，我刚到外国，刚到你要罗进那个去，出去，出去的话。哥哥哥，刚到你啊，电路下来所以呢，哎，刚到你啊，就得留下。爷爷，妹啊，爹，哎，走嘞，拿个吧，拿个吧。哎呀，别哥陪原来过来那哥住的那别谈了呀，哎，俺们这呀。哎呀！哎呀！哎呀！打你个！没搞到刘景的作业，打你个！打我！哎，俺俩说明天要 show me。哼，漂亮！明天过年了哦。刚才老陈在讲啥子了？哎，谁也出去！哎，江苏在讲买来买爷的，下来下爷的，出去啦！啊？漂亮，不漏嘞！你他妈刚才老陈在讲不稀罕了，哈啦？哎，好比，打算第二年再比第二年嘛，俺搞到没？那五眼，五眼说的，都是当地的。你管我嘞不？都要不了钱了，你说嘞？嘿。跑哪去了？叫做是瑞宝哇！哼，白山一高原嘛，白山面部的信息也搞蛮垃圾。哼，我叫做白山一个平南嘛高原来比啊。啊，没那的那个嘛，鸡毛抢来了那个，我把嘛电米标了，没人都没有。啊，平海的跑路我老多少几年嘞？啊，平有跑路来了？溜达，溜达不？俺这一块就用外面撇的，嗯，记着。公平时间都如何？他话是呢，你讲抢要命了，哎，俺带开的不管。哎呀，是我一头的白皮啊！啊，皮都得是有小羊来了，羊来羊来的。大哥，俺赢你也白装嘛，不管。哼，俺赢啊！我，俺娘大哥，体格没干没呢，比刚才个不偏偏没，别家的不管。皮，皮得来几万元啊？十里万里的小王，啊，皮是我一路来的。就那么没给你啊？说，就那都在么干了？谁话一老干嘛？别自己来没？啊，男人穷死了是没，穷命死了是没，啊，别人才死了是没？哎，干这麻将穷呢穷，啊，皮几几年了几来看呢都行，皮得大了不？啊，大呢多大？谁人对面都行，啊，皮他比穷嘛喏？别多年我们了，
อ่าพี่อ่ะแหละจนไม่มาอยู่มาเลยบ้าไปรู้บุญอยู่ใครเนี่ยเหรอไม่มาเตียอะไรละฮ้อเลยน้องอ่ะย่วยไปเปล่าล่ะนี่ไอ้หนูเนี่ยไอ้สุโลแจงแม่ตัวก็ชงไปงาลูกดีฉินเลยยกล่ะมะล่ะกัวนี่ซะมึงตะตะลงซุริยลงน่ะแหละกองนี่กูจะมาเบ้อะตั่วจ่องเตียนี่ป้องนี่ล่ะโหมูราเอ๊ะหมอบิกูนี่ซิมาปริปราบ่พี่อ่ะเบ้อะยามะสู่อะเล่อะกะกองซูมั้ยอ๋อบะลောက်เปิ่มๆปั่นๆเนี่ยปะสันนี่ช่าๆ ตะนี่ทำไมนั่นน่ะไปซ่าอะไรมาล่ะพี่เอ้ไอ้นั่นน่ะกูมาโทษาเนี่ยด้วยซ้ําไม่สู้หิงอภิถั่วปูลงน่ะบ่ตอบพี่เนาะมิ้นมัวเนี่ยงาไปปูอยู่ว่าตอบมั้ยฮะเออเดี๋ยวเราไปดูอภิถั่วกูจริงๆไม่ชั่วได้อูพี่ดาได้ไปเอาก่อนเทวนตัวละเลยไล่ขอเลยโอเคๆโอ้ๆเออเราดูเราบ่รู้เลยกว่าหมอคงไม่แค่โทษซีนนี่หมัดไปเอาก่อนพี่เออนี่ๆๆเอาหอบพี่ไปเอ่อ พอจะนำมากาโฟ827เนาะไอ้สัตว์เนาะโอ้พี่ๆเมย์หีมองอ๋อมีเนี่ยก็ตัวเราก็จ้องเล่นตัวล่ะเว้ยกว่าเอ้ตัวพี่อ่ะอลุเนี่ยปัดตะพี่တော့ดอซาจีเนี่ยเปียวสู่นี่ล่ะกูตัวอ่ะเปลี่ยนพี่เตียอะไรบานี่ปะนี่เลยเว้ยอะล่ะตะชาตัวจอมบ่ชื่อตะบีจอมชื่อตะบีจอมชื่อตะบีเดซิจินเนี่ยไดโกมาอ๋อเนี่ยก็ไล่นี่ไปนี่ล่ะโหครับโทษเพียงจ้องๆไม่อยู่หมู่กว่าเอ้อะล่ะตะชาหมู่กูเนาะ ไอ้แม่เจ้ามาตายอยู่ตะนั้นมาโลตะเมียอะเมียเจ้าเนี่ยมาบะลุไอ้แม่เมียอยู่แม่หนีอ่ะแลโอ้เมียแหละกว่าอะเมียตุตายอยู่ดิแล้วซวยแล้วเนี่ยดิลุไอ้แม่เมียบ่แม่มาบ่โหอะเมียเมียเส้นบุญน่ะเนาะอะเมียไอ้แม่เนี่ยลุมิวเอเจ้ามาอะเนี่ยไม่ใช่ไหนมาอะเมียเนาะอะเมียต่องเย็นนี่ต่องไหลเนาะไปลุชินนี่ปะดีนี่เสร็จดิเปียไอ้เนาะอะกูนี่บ่มาไม่ผิดป่าวแกกกเนาะอะเมียเดี๋ยวยีตะขอตักครับนะอะเมียเล่นนี่เส้น
没事了，没事了。哎，我，算了，我。哎呀，不要了，把别人，你给我忙着脱别了。啊，今天把三楼。哎呀，俺都没命了，我都忙工作去的，都没。再见，看哪个脱开背包。 你刚出来了，今朝变窗口了。哎呀，你也跑路了？俺都打破了，就是不见了。啊？没有吧？就比如我们有的嘛，没人见到路啊。啊，嘿呀，我皮包了，起脚的路没下午过。 也买皮皮收了钱，刚刚我三百铺被洗了嘞，你不买些不算，俺老婆娘们带孬。要嘞，你跟我爸妈没追呢，俺一边把扫帚甩他了，加了。好好，没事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 。 มูลีโยตอลีโยจนเอาล้อเลยเลยมันเทเสียจริงบ่มูราจนเอาบ่มาเปียงเล่นแล้วได้สะสั่นอยู่จนเอายังจีนดูเลยยังจีนได้เปียไม่จีนน่ะเป็นนี่บ่ล่ะกัวเอ๊ะอภิลุบได้เลยว่าตะตะลงปีมาสรุปไม่เปียนมูเนาะมูราตะคนเนี่ยเปียนได้ของนี่เห็นป่ะเค้าเนี่ยรู้ตะมีอ่ะดิจกกะบ่มาจกได้ก็ตาเจ้าเนี่ยโอเคเลยกูรู้อเส้นพี่ตาเราเว้ยจมารู้อย่าจีนน่ะเนาะโอเคเออตะทีนี่เนี่ย
พามาพูดเสร็จทีนี้เราก็ค่อยๆด่ากันเนี่ยอ๋อๆตุ๊กก็สึกาปลิงกันน่ะจ้าได้มั้ยล่ะตู้ล้อเลยหลุบเทมมาเนี่ยโอเคโหจนเราเปล่าไปหาสิโหไปเพ็ดๆไปเอานั่นเลยจนเราจีนุเปล่าไม่สึกาได้เปล่าไม่ตลอดโยกๆๆๆๆโหดีแล้วว่ะกูเฉยมาเลยกูอ่ะจนบอกมาโหหลุๆละละสิล่ะพี่อะถ้าจังมึงเราก็สะเลยโหคันๆมาเล็บเพียงเอาจนเราซิเสร็จพอเลยหลุท้าจังเลย อะอภินันเนี่ยไดเมมิกเนี่ยอะอูลีโดเลโหจนขอพี่แล้วอธิบายดาบ่าเราพูดแล้วโหมิงลาบวยกิสสาโหแล้วจนอัจฉินอยู่พี่แล้วคันๆนานๆเจ็บมาบ่าโหอูลีโดเลโหตะบอดเราโหเลเปล่าบ่าอืออูโดโหก็တော့ตะมี้เนี่ยมาอ๋อเมี้ยๆกิสสาโหอูรุก็กันตะบอดตุบิดาบ่าตุบ่าตุบ่าดิเมี้ยตะทีเนี่ยมาอ๋อเมี้ยๆตุยะสันน่ะโหจนเราก็กันเย็นเสียไม่ใช่บ่าวเช่ตะมี้ลิโหเลยน้าห่วยเอาเปล่าไปบ่าเมอะอะอธิกะเวทีนี้จะมาดอเลยเ
ยาวจ้าลิบะก็ไอ้หลุมเนี่ยเนี่ยสั่นๆผิดเสียจนเราบ่รู้บักก็วางตามาบ่พูล่ะยาวจ้าลิเนี่ยเมงกะลิเนี่ยต้วยตาจ้าลุบ่วินเนี่ยบ่รู้เปล่าจ้าเลยเมยอ่ะแหละตะมี้ละต้วยเนี่ยมาบ่ฮอดอ่ะเฮ้มุหรอนี่อะမျိုးๆไม่เปล่าแน่เนาะฮะนี่แม้จริงๆอยู่เนี่ยมาอ๋อมี้แม้กูเปล่าสุสัดสันนี่ล่ะบ่พูล่ะอืมตะมี้อะหลุมมามาสัดสันรู้สิเนี่ยไอ้หลุมอ่ะสุดิโยลุบตัดเลยอะแล้วกูอันเนี่ยกูจี้ช่างอ
ဟုတ်တယ်ညီအမျိုးမျိုးပြောင်းလဲနေတာငါတို့လိုက်နာထောင်မနေနိုင်တော့ဘူးနော်အခုစိစက်ပွဲကိစ္စကိုလည်းငါတို့မိဘနဲ့ပါလုံးကခေါင်းငင်းခဲ့ပြီပြီအဲ့တော့ငါတို့စကားကိုညီနာထောင်ရမှာဒါပဲ စေဇပွဲဟုတ်တယ်ဟုတ်တယ်စေဇပွဲเนาะမင်္ဂလာပွဲတော့အချိန်ယူစီဇန်ပြီးတော့မှနောက်မှခန်းခန်းနာနာလုပ်မယ်တဲ့ရတယ်လေစေဇထားခြင်းလဲဆိုတော့လေစေဇပွဲပေါ့ဟေးတွေ့လားရှင်းတပြီးလို့သာတွေ့လားအမျိုးမျိုးဖြစ်နေတယ်သူဘယ်ပြောမလဲစမ်းမယ်ကွာလက်ခံနေဆိုပြီးတာပဲပေါ့ဟင်းတော့ပါပဲဒီပါအေးပါရှင်တို့သားဖပါပဲ ကနေ이제야야봐둘래ပြောမထွက်ဘူးကွာဟဲ့아တမ냐တိုက်ရမယ်ကိစ္စလွဲလို့ရှင်ကြံတာကြိုက်တာပြောကွာအဲ့ဒီထက်ပိုဆိုးတယ်ဟဲ့야ငါအမိမြန်တခုခုဖြစ်လို့လားဟဲ့ပြောစမ်းပါဘာဖြစ်တာလဲပြောစမ်းပါမိမိဘာမှမဖြစ်ပါဘူး มูราบ้าพี่เลยงาบอกซะมูราซีเสร็จတော့มั้ยบ้าเนี่ยเมนูบ้าပြောละจ้ะเนี่ยงาบอกซะဟုတ်တယ်กูมิมิเนี่ยซีเสร็จတော့มาอ๋อเต็มไปบ่จีอ่ะกัวบ้าพี่เลยเปียละแล้วกัว ပါပြီလို့ပြရတယ်ကွာမူရာဒီလိုတော့တစားပစီဟူလားဟာဟာတိတ်ပဲပစီလိုက်တာကွာဖေဟာအဲ့စစ်စပ်ပေါ်မှာတော့မှာလေကောင်းမိမိတို့ခြံထဲမှာတေးကြလားတေးကြတယ်သူတို့နှစ်ယောက်တွေ့တဲ့လုံနေတာကြာပြီငါမင်းကိုမပြောရဲလို့ကွာတော့တော့ ဘယ်ကဘာမှမပြောနဲ့ငါမကြားကြည့်ဘူးမူလာအဲ့ဒီစစ်စပ်ပွဲဘာမှမဖြစ်စေရဘူးရေရောအပိလေနော်ရလူကြီးဇနီးမောင်နှံနဲ့တကွာ အားလုံးကအဲ့ဒီများကိုအထူးပဲကျွန်တော်ကျေးဇူးတင်ပါတယ်ဒီပွဲဟာကျွန်တော်သားရဲ့စစ်စာပွဲဖြစ်ပါတယ်ကျွန်တော်စိတ်တိုင်းကြမဟုတ်ပေမဲ့လို့အမြန်ဆုံးနဲ့အကျဉ်းယုံပြီးတော့စီစဉ်ပေးလိုက်ရခြင်းဖြစ်ပါတယ်တကယ်မင်္ဂလာဆောင်ပွဲကြရင်တော့ဒီမြို့မှာအခမ်းအနားဆုံးအကြီးကျယ်ဆုံးမင်္ဂလာပွဲကြီးဖြစ်အောင်ကျွန်တော်စီစဉ်ပါမယ်အားလုံးကျေးဇူးတင်ပါတယ်ဟိုကြီးဝင်းတို့မအောင်ပ
ดีโอกันกองบ่เลยเนี่ยเอาละดูไว้ซ้าจ๋านะเออไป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 
ตึกอั้นอ้อดิอีจ้าตะช้าหลูบ่ห่อบ่ขะมย้าโดตีทาบีตาอีจ้ามาจุ่มมาใส่แน่ตูริโอดุขะมาเป้จิงตวยถั่วตันยูริแลมาผิดจิงจุ่มเนี่ยซิยินซิยาหลูริเนี่ยซิยินชิมโมตั่วตีโอตาแก่ล่ะ ไอ้หลอมาใส่แน่สู่ดิอาหลอจ้วยดามวยดาดิโอซาบีก้นเนี่ยมาโกถ่ายเนี่ยจ้ะไอ้เนี่ยกิ้งเลยเฮ้ยเมงกุมเป็นปาลุนี่ตัวตีเลยเนาะตีเลยขะละไม่เปล่าเนี่ยขะมย้าโตตาบาเนี่ยเอาจ้ะอีเจ๋นสู่ได้กองเนี่ยบัวไม่อีเจ๋นหนอไอ้หลอพิชิตนาดิผิดพี่ได้นอกป้ายมาจอกกะแก้งกองอ่ะไม่หลอมาขะมย้าสกาตะโคมาไม่เปล่าเนี่ย เจ้าหนูมาปาละได้กองเนี่ยอกลงว่าไล่แย่ใส่ได้อีเว้ยอกลงได้กองแม้ขะเนี้ยประสาทก็ไปค่ะมุราบาเป้ดอบีโดเนี่ยแท้เนี่ย ဆိုလို့ရှိရင်ဒီနေ့ဒီလိုအခြေအနေကိုဒီဘာဖြစ်လက်ခံပေးလိုက်ရတာ။ဒီကနေငါထွက်သွားတာဘာမှမကြသေးဘူး။မင်းကပြောင်းလဲပြန်လိုက်လား။နင်ကတော့တကယ်ချစ်ခဲ့တာမဟုတ်ဘူးလား။ဟမ်။တော်ရည်။နင်ပြဿနာတစ်ခုသိချာမသိရနဲ့။နင်စိတ်ထဲထင်တာရှက်ပြောမနေနဲ့။ဟာငါကဘာလို့မသိရမှာလဲ။နင်နဲ့ငါနဲ့ချစ်တူတွေဆိုတာဒီမှာထိုင်နေလူတွေအကုန်လုံးသိတယ်။အဲ့ဒါကိုတော့နင်ကမျက်နှာပြောင်တို
ลูกเชนูลักขันไล่ตาเน่จ้ะงาเน่ไม่เอาเล่นนี่ลูกบ่ตะมางาสิเป้เฉยเปลี่ยนละแม่ไม่ติเว่เน่งาดีได้นี่ลูกไม่อยากอีจ้ะงาไม่บ่าเรียงาโกอะเม็ดเน่เฉยไม่เป้ซะเลยลูกย่ะเด้ถ้าจังงาดีซิซะบ่งาลักขันไปละย่ะล่ะซิซะบ่ซออะเฉยไม่เปลี่ยนแท้ลูกย่ะเลยอะล่ะเม็ดติเย่มะล่ะฮะโหล่ะอะนี่เม็ดน่ะเป็นเม็ดน่ะเอาจี้ๆเปียวเม็ดเม็ดกูอีบ่าได้จี้ๆเปียวงู พูดอะไรพี่เนี่ยเป็นอะไรที่พี่เอาไม่เหมือนกูอีกวันหนึ่งจะพี่เอาเลยพูดจะกันพี่เอาเลยจะมาคุยเอาเนี่ยสักการีอะจะมาคุยเอาเนี่ยสักการีอะเดี๋ยวพูดจะกันพี่เอาเลยจะมาคุยเอาเนี่ยสักการีอะ แต่จะมาเช็ดตัวได้จะมาเชียงไหนได้บ้างไหมจะมาตัวติดสามมาเผาเชียงดีลูกมันมาเล่าอีกจะมาไม่บาดเลยสีมันเอาจะมานากันยารมาเลยฮู้ล่ะนี่ตะเกียบอยู่อะไรก้าวไปงาเลยไอ้ผิวกูก็ไปพยาติเชียงลูกลาเกล่ะที่บัวอะไม่มีบาดเลยเจ้าล่ะนี่ยังเสียเจ้าล่ะส่วนงาติชาติเชียงนะเอ๊ะ เนี่ยเสียเจ้าส่วนเนาะงานนี่อยู่ดีแต่ตัวนุ๊กเสียไรตัวมาเนี่ยมีบารีเจ้าส่วนเนาะนี่งานไอ้คุณไรแกเฮ้ยอาเป็ดพี่เอ๋กูเฉยมันมูระงานไอ้ตัวตุ้มีหลังกว่ามิพิจารณาเรื่องอารมณ์ดีมาแล้วเราดีลงไม่ยากบุ๋มรู้มั้ยดีบัวเจ็บบาดเจ็บตามูระหาอากูอีบมาเปลี่ยนเลยล่ะเลยสั่นๆอยู่อากูอียงจีบีรอ ที่บ่าวเจ็บบ้าแล้วมีเนี่ยตึกขามีบ้าเนี่ยตึกขาเง่บีมีซุ้มเพชรเจ็บเจ็บบ้าบุหลูเลยจมันนกูเรียบเจ็บบ้าบีตาบ้า
จม้ากูเอาเมียเมียกูไปดงกามาไม่ฉิกเก็บเอาจม้าสะสั่นยีเปียงเล่ตัวเลยสุราแหละอีเจ้าไม่ใช่เลยใช่ไหมกูเอาเมียเมียจม้ามีบาเรียวขู่ร้องลงไปจม้าเอาสุดเด่นลัทธิอยู่ไรมาสู้ลูกจม้าเอาโชว์ตัดไปสะสั่นแกเอาวะนี่จะได้ตีตาละ มิ้นจะตีจ้าล่ะอะกูมิ้นจะเอาเด็กสกายเนี่ยงาลูกตาพันเนี่ยตีเขาตาที่ไก่เด็ดมิ้นรู้ด้วยใช่ไหมที่สกายพี่เอ๋ฮะล่ะมิ้นไม่ก็ตีจ้าเลยส่วนงาเป็กก็เลยส่งไปเจ้าตุ๊กตีจ้าพ่อช้าหรอมาจะมาเอเจนอะไรต่อหรอมาบ้ากามีแกอารมณ์จ้าจ้าเลยได้มาเลยจ้า ดีเมงเลยก็ตู้เช็ดตู้ด้วยเย็นอะไรดีเสียจะไปกูจะน้องกูจะเก็บมาเช็บเป็นเล็กขังเงี้ยได้จะน้องกูจะเก็บมาเช็บอุ้งสมาร์ดีเสียจะไปเปียบีบอกอย่าตาไปบ้านมาเปียบวันจะน้องตู้จะเก็บชิคเก้อได้จะน้องบุตรมาจะเก็บมาชิคเก้ จนเราตู้เช็ดแต่สิ่งเจ้าเมิงคลีเดียวเย็นเสียบยาเลยจังจนเราขันเลยยาจนเราบอกมาจีเจงว่าเช็คเว้ยมูเนจีเจงต้องส่งเชื่อมูเว้ยไอ้เราจนเราบอกว่าเปียบเปียบตาตาตะคุโรส่งเชื่อเราอ่ะกูเฮ้ยดีเสียแต่บัวเพื่อนเล็กแค่ไหนส่วนเล็กแค่มาจนเราบอกว่าเราเชื่อเลยไป จะน้องตุ้งเนี่ยปัตตาบีจะน้องเสกเดี๋ยวมาพามันชีโร่บูระนี่มันหลอดดีลมยันท้องเจ็ดเองรู้บ่เลยมั้ยนี่ทางเราเลยเช็คไว้อะไรไปจิมุนนี่นี่ต้องเจียวเราไม่สนุกใช่เราเราจะตัดต่อไปเองเราจะตัดต่อไปแล้วไม่คุณตู้เปลี่ยนสักค่ะ มีตัวตั้งเลยมาโกนพี่เลยสักค่ะตู้เรามาเราไม่เอาไม่เข้าไปเลยตู้เลี้ยงเราด้วยล่ะพี่ตู้อะไรเราด้วยทำไมพี่ไม่มาพี่เดียวมันรู้เราหูกว่าตู้เช่าเช่นนั้นเราตู้อะไรเราเช่าไปเลยว่าไปเลยเราเช่นนั้นเราไปเลยเราเพิ่มไม่ได้ยังไงกว่าบุรีเนี่ยโดนเลยตะคุรอมาทาไปบ้าจะนอนมู่เรา木兰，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 俺就在家了，木兰家了，木兰家了，木兰，家了，俺就在你家了，站住站住，我不放过你们了，俺闭门闭门了。木兰。
ni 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 อะไรนี่กูเลยเย็บเปิ้มมายามมาอีจ้ะเนี่ยเนี่ยพวกกันแล้วก็รู้เนี่ยตะตะละหมูยามเอาหากูนี่นารุเนี่ยเอาเตยวารุมากูจะแกคว่จ่ายามมาคว่จ่ายามมาอีจ้ะเนี่ยกินเจ้านี่รอบเพิ่นมีมาตะกามาไม่จุหมูตายแย่จอกเด้นี่เอาเงี้ยวะนี่เอาฉิเด้ซุย เนี่ยพังกันเลยป่ะเนาะนี่อะเด็ดๆลุลาเนี่ยมาสร้างนี่นะไหนบัวละกระบวนเนี่ยไม่ผิดอ่ะแม้เออนี่ไงอะจะได้ทัศน์เนี่ยเอาอยู่จริงเลยสวยก็จะกล่าวหน้าเราไม่ได้พังกันเลยป่ะเนาะนี่ไม่สร้างได้มาแม้เนี่ยพังกันเลยป่ะเนาะบูราบูราเนี่ย นี่เขาเศร้าในเมื่อสักครู่ตีจ้าล่ะงานี่สักครู่น้าท่องมีอภัยขันไงเรื่องนั้นงานเนี่ยจะรู้สึกวุ่นวายจ้ามาเนาะกูปีแค่เพียบเพียบมีอยู่เลยแล้วแต่เขาแทบไม่เพียบเบาเลยมาไปดูโชว์จี้ยามเลยอีเจ้างานตั้งแต่เย็นกระดิบเลยฮะนี่ไม่ใช่ใช่ไหม นี่ไม่เชื่อใจมั้งน้าไม่ไหวสุดสิเสียวมาสุดน้ากูก็ตับไปไม่เอี้ยจ้ะน้าบอกมึงอาจจะแค่นิดเดียวเด้อน้าแล้วเจ็บเลยนิดเดียวเด้อไม่เอี้ยจ้ะนี่เขาโยงจีจ้ามาเด็กเขาโยงจ้ามาบูระมา มันไม่ชอบเลยพี่อ๋อมันก็เย็นเฉยเนี่ยแต่สาดยาเลยเนี่ยเฉยอยู่อาชีพนี้โอเคบูระเนี่ยเนี่ยเขาสร้างดีไปบ้างไม่ใช่ปีชายเนาะใช่ไหมเจ๊ จนเราล้มยาวเข้าไปโลกอีมาลุงไม่ได้ยาวเพี้ยผู้รวยแต่เราลูกก้องได้ยาวเปลี่ยนเพี้ยผู้อัดแวะเฉยเนี่ยมียาจีเปี๊ยสักแค่มาจนเราเปลี่ยนดีอัดแวะเปี๊ยสักเนี่ยเนี่ยเฉยมากูเอาเมียเมียได้ยาวการเราในงานยากูอภิอภัยทัดตัวเดียร์มูรากาเราจนเราเปลี่ยนลามะเฉยตุยเฉยเฉยเดียร์ จะนอนพักกันเลยมูรากูปีเกเรกที่อาจารย์มูรากูติดเช็คเคเรเช็คเช่นเดียร์ในอดูมูราเน่จะนอนมีตาสุชีเอาเปลี่ยนลายแก่บ้าง
哎！我咋来着？咋了？咋着嘞？